သာသနာတော်တက္ကရာ1953ခုနှစ်လူတော်ဟောဟာကောသာတက္ကရာ1382ခုနှစ်ဘုရဝတ္တတမူလရာသီဟွာကောင်းလာသံရှိရနေယနေ့ရှင်မင်းဝသာသနာရိတ်တာတို့ဓမ္မတော်နာကုသိုလ်ဒုတာရောက်ကြီးပူကြတယ်ဓမ္မမာမကတရားလူလာကြရဲ့ယောဂီသတော်ရှင်များဘုန်းကြီးဓမ္မဒါနတရားလူပေးလူမာကတက္ကထာဝေကတံယုပါဠိတော်မှာလာတဲ့ဣယသုတ်တံလေးဓမ္မပရမလာတဲ့ဂါထာလေးတက္ကထာနဲ့တွဲပြီးတော့ကိုယ့်ကိုဖြစ်ရင်ကိုယ်ပြုခြင်းဆိုတဲ့တရားဘုန်းကြီးဒီနေ့ဓမ္မဒါနတရားလူပေးလူမာဖြစ်ပါတယ်ကိုယ့်ကိုဖြစ်ရင်ကိုယ်ပြုခြင်းဆိုတဲ့တရားဘာတရားတော်တွေလဲမိမိကိုယ်ကိုမိမိဖြစ်ပါလေဆိုရင်သူတစ်ပါးကပြုပြင်ရမှာလားမိမိကိုယ်ကိုပြုပြင်ရမှာလားဒီလိုမိမိကိုယ်ကိုပြုပြင်ဖို့အတွက်လက်တော်ဘုရားဓမ္မပရစေတနာတော်မှာဒီလိုဟောတာအတ္တနံစေပြယံစင်ညာရခိယာနံသူရခိတံဒေနံအညတရာယာမံပတိစေကိယပန္တိတောအတ္တနာစေတိယစင်ညာရခိယာနံသူရခိတံဒေနံအညတရာယာမံပတိစေကိယပန္တိတောအတ္တနာဘဝပါကသန္တရာကငါဟုဆွဲဆိုမိမိကိုယ်ကိုပြယာရင်စစ်လျင်ပြည့်မတင်ဖို့နှစ်စင်မမုံအရှိခင်ဆုံးဟူ၍လောကကြီးထဲမှာမိမိတဲ့ကိုယ်ချစ်တဲ့ပုဂ္ဂိုလ်များရှိရလားလောကကြီးအချက်ဆုံးဟာဘုသူကိုယ်တိုင်အချက်ဆုံးလေမိမိကိုယ်ကိုယ်တိုင်မိမိအချက်ဆုံးတဲ့ကြောင့်အတ္တနာဘဝပန်သာသန္တရာကငါဟုဆွဲဆိုမိမိကိုယ်ကိုပြယာရင်စစ်လျင်ပြည့်မတင်ဖို့နှစ်စင်မမုံချစ်ခင်ဆုံးဟူ၍စေတင်ညာခါခါရာရာဝေသနာထောက်ထားခြင်း၍နာလေညာဧဝံတတိကိုယ်ကိုယ်သာလျင်ခင်မင်းဆုံးအချက်ဆုံးလုံးလုံးခွဲခြားနာလေသာသည်ရှိတော်မိမိကိုယ်ကိုမိမိအချက်ဆုံးဆိုတာကိုနားလည်ထားဖို့လိုတယ်တခါတည်းရမှာဒီသူကသူ့ကိုမိမိကပို့ပြီးဖြစ်တယ်မိမိကိုယ်တည်းသူ့ကိုပို့ဖြစ်တယ်လို့တခါတည်းရမှာထင်နေကြတာတကယ်တမ်းကတော့မိမိကိုယ်ကိုမိမိသာပါတယ်လေအချက်ဆုံးပဲမိမိတဲ့မိမိကသာသမီကိုပူချစ်တယ်သာသမီကမိမိကိုမိမိတဲ့မိဘကိုပူချစ်တယ်ဆိုတာတစ်ခဏလေးပဲဖြစ်တယ်အပေါ်ယံလေးပဲပြောနေတယ်တကယ်တမ်းအရှိဆုံးကတော့မိမိကိုကိုယ်သာလျင်မိမိအရှိဆုံးဖြစ်တယ်ဒါကြောင့်ဧဝံတတိကိုကိုယ်သာလျင်ခင်မင်းဆုံးအရှိဆုံးလုံးလုံးခွဲခြားနာလေသာသည်ရှိတော်နာအတနာကုလေကိုကိုယ်နောက်ကိုကိုယ်ဟုတို့ဘလို့သိရှိသူမိမိကိုသူရကိတံတရားကြောင်းရာမဆောင်ပါပေကောင်းစွာမပြတ်စောင့်ရှောက်အပ်သည်ညီလောအောင်မိမိကိုယ်ကိုမိမိဖြစ်တယ်ဆိုရင်တော့မိမိတို့တရားကြောင်းကြီးမဆောင်ဖို့တော့မလိုအပ်ဘူးလားအေးတရားအကြောင်းရာလေးတွေစောင့်မတော်ဘူးလို့အပ်တယ်တချို့ကတရားအထုဖို့မလိုဘူးကိုယ်ဘုသူ့ကိုဘာမှမပြူဘူးသူတော်ဘာဘုံမှလည်းမကောင်းစိတ်မမွေဘူးဒါကြောင့်တရားတွေအားထုတ်ဖို့မလိုဘူးဆိုတဲ့အနေအချင်းတရားကြောင်းကိုစောင့်နေတရားကြောင်းရာမစောင့်ပါပဲသူရေတိတံတရားကြောင်းရာမစောင့်ပါပဲကောင်းစွာမပြတ်စောင့်ရှောက်အပ်သည်ညီလောက်အောင်ရခိယာတတိတရားလက်ကင်ထား၍မခြားပုံသည်စောင့်ရှောက်ပြရာ၏တတိတရားလေးလက်ကင်ထားပြီးတော့မိမိရဲ့အကြောင်းအရာတွေတရားတရားတွေမကောင်းရအောင်မရွက်ရအောင်တရားကြောင့်ဒီချောင်းချောင်းချမ်းသာသွားနိုင်အောင်နေအားဖြင့်တတိတရားလေးလက်ကင်ထားပြီးတော့အနည်းတန်အနေအားဖြင့်စောင့်ရှောက်နေဖို့မလိုဘူးလားသေခင်ရာတတိတရားလက်ကင်ထား၍မခြားပုံလေးစောင့်ရှောက်ပြရာ၏ပဏိတော်ပြုသည်များအသိဖြစ်သည်များအဟောင်းမကောင်းလင်ကကောင်းလင်ကဟုကောင်းစွာမြင်သည့်ပညာရှိသည်ဒေနံ25နှစ်သင့်အောင်ဖြစ်၍သုံးရင်ပိုက်ကြအရွယ်သုံးမာတို့တွင်ပညာတရာယာမံရုပ်စွာအဆုံးနောက်ပေတုံးခေါ်ထုံးအရာပစ္စည်းမအရွယ်ကို
ပတိသဂေယအပြင်မနောသင်လုံးကျော်အောင်ဟေကျော်သုတ်တရားတည်လောကကြီးထဲမှာမိမိပြန်ပြီးတော့နှလုံးသွင်းကြည့်မယ်မိမိကိုယ်ကိုယ်သာလျင်မိမိအခြေဆုံးလို့နာမည်ထားလို့ရှိရင်မိမိရဲ့တရားအကြောင်းအရာလေးတွေမဆောင်အောင်တတိတရားကိုလက်ကင်ထားပြီးတော့မိမိရဲ့သွားလမ်းလေးကိုပြင်ဆင်ဖို့ရမလို့ဘူးလားမိမိသွားရမယ့်လမ်းကြောင်းလေးတွေပြင်ဖို့လိုအပ်တယ်ဟိုဟိုချိန်လုံးကလည်းပဲမိမိဘဝကြီးရခဲ့ပြီနောက်နောက်ကလည်းဘဝကြီးရခဲ့ပြီအခုလည်းဘဝကြီးရနေပြီနောက်ထပ်ဘဝကြီးရအောင်ပြီခွန်ကြီးတို့ရတနေညာပူညာနဲ့နိဗ္ဗာန်မျက်မှောက်မပြုရသေးသမျှကံလပါလုံးနောက်တာဘဝရီဘဝရီမရနိုင်ဘူးလားဒီရလာတဲ့ဘဝတိုင်းဘဝတိုင်းမှာဘုန်းကြီးတို့ယောဂီများလမ်းကြောင်းလေးတွေမဆောင်အောင်မိမိကိုယ်ကိုမိမိဖြစ်ပါတယ်ဆိုရင်မိမိကိုယ်ကိုမိမိမြန်လို့ပါတယ်ဆိုရင်မိမိရဲ့ဘဝလမ်းကြောင်းလေးဖြောင့်တန်းအောင်မိမိဘဝရတဲ့ဘဝတိုင်းမှာချမ်းသာအောင်ရတဲ့ဘဝတိုင်းဘဝတိုင်းမှာအနာယောဂကင်းပြီးတော့ကျန်းမာအောင်ရတဲ့ဘဝတိုင်းဘဝတိုင်းမှာဆင်းရဲရေကလွန်မြောက်အောင်တတိတရားကိုလက်ကင်ထားပြီးတော့လမ်းကြောင်းလေးကိုဖြောင့်ပြီးတော့မလိုအပ်ပြီဘူးလားဗျာလမ်းကြောင်းလေးဖြောင့်ပြီးတော့ဖြောင့်ပြီးဖို့လိုအပ်တယ်တကယ်လို့ဖြင့်တခါတည်းမှာမိမိတဲ့သူ့ကိုပူချစ်တယ်လို့ထင်ရတကယ်တော့အရေးကြုံလာပြီဆိုရင်ကိုယ့်အတွက်သာကိုယ်လွတ်ယုံညာရတယ်တခုခုဘေးတခုလေးကြုံကြည့်သားပါလေအဲဒီလိုကြုံလာပြီဆိုပါရင်မိမိကိုယ်ကသာမိမိလွတ်အောင်ယုံညာရည်မိမိဘဝသာမိမိချမ်းသာအောင်မိမိလွတ်ရလွတ်ကြောင်းအနေအားဖြင့်ယုံညာရည်ထားပါကြောင့်လေဆိုရင်မိမိကိုယ်ကိုချစ်လို့လားမချစ်လို့လားမိမိကိုယ်ကိုမိမိချစ်လို့ဒါကြောင့်မိမိကိုယ်ကိုချစ်တယ်ဆိုပါရင်ခါသာရံရဝေသာနာထောက်တာကေကိနာလင်ညာဧဝံတတိကိုကိုသာလင်ခင်မင်းဆုံးအချစ်ဆုံးလုံးလုံးပွဲချာနားလေသာတိရှိတော်နာဒနာခုလဲကိုကိုလောင်ကိုကိုဟုအခုဘဝမှာလေကိုနောင်ဘဝမှာလေရလာပြီဆိုရင်ကိုခုလဲကိုကိုနောင်ကိုကိုဟုတို့ဘလို့သိရှိထုံမိမိဘောတို့ရဲ့စိတ်တရားကြောင်းရမဆောင်မှာပဲကောင်းစွာမပြဆောင်းဆောင်အသည်ညီလာအောင်ခေခိယတတိတရားလက်ကင်ချာ၍မခြားပုံသေးစောင့်ရှောက်ပြရာဤဒီကနေ့ရှင်မေဝသာသနာရေးတာလာပြီးတော့မာသရိပဌံဝိပဿနာတရားဝီလာရောက်ပြီးတော့အာထုပ်နေတာဟာကိုယ့်ရဲ့တန်းကြောင်းပြီးစောင့်အောင်လားဖြောင့်အောင်လားကိုယ့်ရဲ့သွားရမယ့်တန်းကြောင်းကြီးဖြောင့်တန်းနေအောင်တတိတရားလေးလက်ကင်ချာပြီးတော့တရားကနွေချင်းကစပြီးတော့နိုးစိတ်ကစပြီးတော့တတိတရားလက်ကင်ထားပြီးတော့တတိဥကြီးတဲ့စိတ်ကလေးနဲ့ထိုင်ရင်လည်းထိုင်နေရရင်လည်းရက်ပြသွားရင်လည်းသွားတယ်။အေးရင်လည်းအေးသေးစားရင်လည်းစားတယ်စသည်ဖြင့်ပေါ်ရအာယုံလေးတွေကိုရှုမှတ်ပြီးတော့နေတာ။လမ်းကြောင်းကြီးကောင်းအောင်လားဖြောင်းအောင်လား။လမ်းကြောင်းကြီးဖြောင်းနေအောင်မိမိကိုယ်ကိုမိမိကြောင်းရနေတာမကောင်းတဲ့စိတ်တွေကိုလက်ခံနေတာလားပယ်ထုတ်နေတာလား။မကောင်းတဲ့အာယုံလေးကိုလက်ခံယူရလားပယ်ထုတ်နေရလားဒီလိုတတိကူးစီးတဲ့စိတ်ကလေးနဲ့ပေါ်ရန်အာယုံလေးပေါ်မှာရှုစိတ်နဲ့ဆွေးမြေ့စွာကပ်ပြီးတော့ဒီနေ့ပြီဆိုပါရင်လောဘဆိုတဲ့ကိလေသာအငြိကြီးတွေဝင်နိုင်လေရဲ့လားဒေါသမောဟဆိုတဲ့ကိလေသာအငြိကြီးတွေရောဝင်နိုင်လေရဲ့လားကာမဝိတ္တေ၊ဗျာပါဒဝိတ္တေ၊ဝိဟိတဝိတ္တေဆိုတဲ့အကုသလဝိတ္တေရောဝင်နိုင်လေရဲ့လားကမိသနာပြပါရစတဲ့និဝရဏတရားတွေကရောဝင်နိုင်သေးရလားအဲ့လိုမဝင်အောင်မိမိတတိကူးစီးတဲ့စိတ်ကလေးနဲ့မိမိကိုယ်ကိုစောင့်ရှောက်နေတာပါလို့နေတာလဲသေခိယတတိတရားလက်ကင်ထား၍မခြားပုံသေးစောင့်ရှောက်ပြရာဤဗာဏီတော်ပြုသည်များအတိဖြစ်သည်များအဟောင်းမကောင်းလင်ကကောင်းလင်ကဟုကောင်းစွာမြင်သည့်ပညာရှိသည်မိမိတို့ဒီကနေ့ပြုနေတာအဟောင်းလားအတိလားမိမိတို့ပြုနေတာတွေကအတေအခုဒီနေ့ခံစားစံစားနေတာတွေကအဟောင်းကြီးဘုန်းကြီးတို့လက်တော်ပြန်လက်တဲ့ကနေလက်တော်ပြန်လက်တဲ့ကဘုဒ္ဓကရှောင်းမှကြီးပြီသူရောက်ခမကြီးကိုသူကဒီကမိစ္ဆာဒိဋ္ဌိတွေမှာသွားပြီးတော့အင်းအောင်ကြတယ်မိစ္ဆာဒိဋ္ဌိရဲ့သားနဲ့အထေသားနဲ့တော့အင်းအောင်ကြတာရှောင်းတော့သတုံးပါဆိုတဲ့အတိုင်းနောက်ကလိုက်ရယောက်ျားနောက်ယောက်ျားအင်းကိုလိုက်ရ
အဲ့လိုဆိုတော့ဟိုကမိစ္ဆာဒိဋ္ဌိယူဝါဒရှိကြတဲ့ပုဂ္ဂိုလ်ကြီးဖြစ်တဲ့အတွက်ကြောင့်ယရဏသုံးပါးကိုမသိကြတဲ့အမိလျော်ပြီးတော့နေကြတယ်မိမိရဲ့အိမ်ရှိမှဘယ်လိုပဲသွားခံတန်ခါရီယံတော်ရီသွားခံကြွပြီးမယ်လို့ဘယ်မှလောင်းမို့ကရောသွားလေးတောင်ထွက်မလောင်းဘူးမင်းတို့ပုဂ္ဂိုလ်ကလည်းကရောသွားလေးလောင်းဖို့တောင်ထက်တယ်ကရောသွားဆိုတာပဇာကပြောရမှာမဟုတ်ဘူးလက်ကလေးနဲ့လက်အုပ်လေးကြီးရတပည့်တော်အိမ်မှာဒီကနေ့ဆွမ်းလည်းမကျက်သေးဆွမ်းရင်လည်းမပြည့်စုံသေးတဲ့အတွက်ရှင်ဘုရားဒီကနေ့တော့ကတော့ဆွမ်းပါဗျာဆိုပြီးတော့ရှ िख ိုးကတော့လည်းဆွမ်းခိုးလို့ဖြတ်ထားတဲ့ဆွမ်းပုံကိုကတော့လိုက်ဟုတ်တယ်မို့လားပါဇက်ကလည်းနှမ်းပြီးအပေါက်ကလည်းကတော့ဆွမ်းပါပရောလို့မလုပ်နိုင်သွားပြီးတော့တေချာတပည့်ကလေးနဲ့ပခုံးပေါ်တင်ပြီးတော့ကတော့လိုက်အဲ့ဒါကတော့ဆွမ်းကောင်းအဲ့ဒီမှာဘုရားကတော့ဆွမ်းလေးတော့မလောင်ဒီတော့သောကမအိမ်မှာနေရတာဖြစ်တဲ့အတွက်သူလည်းပဲဘာမှမတတ်တာ။ဒါနဲ့တနေ့ကျတော့ယဟန်တို့တပါးကလည်းပဲအိရှိကနေပြီးတော့ရက်နေတယ်။သောကမကြီးကတထေးကြီးကလည်းပဲသမင်းစားနေတယ်တဲ့တယ်ပဲအိမ်ပေါက်မှာတဲ့တယ်ရင်းနေရတာဘုရားယဟန်တို့ကလည်းရက်နေတယ်။တရားပင်းကြီးသောကမဘခင်ကြီးကလည်းသမင်းစားနေတယ်။ဒီနေ့ကလည်းဘေးကနေပြုစုနေရတယ်ယူရနေရတယ်ဘုမဘဝလေးထည့်ပြီးတန်လေးထည့်ပြီးရှိတူပြီးနောက်ဆုံးပြီ။အဲ့ဒီမှာမိမိငင်းနေတယ်။ဘုရားရဟန်းတော်ကလည်းဒီခါလေးဇွဲကောင်းလိုက်တာပြန်မကြောက်ဘူး။ဒီကနေ့ကတော့ကောင်းလေးတော့ပတ်မလောင်ရင်။ဒါနဲ့မဖြစ်တော့ဘူး။တချို့သံဃာတော်ကဇွဲကောင်းတယ်နော်။ဒီနေ့ဘုန်းကြီးတော့မသိဘူး။ဘုန်းကြီးကိုရင်ဘွားတော်ကဘုန်းကြီးဇွဲကောင်းတယ်။ဒီအိမ်ကို9မိနစ်ရမယ်ဆိုဘုန်းကြီး9မိနစ်မပြည့်မရှင်ဘယ်တော့မှမပေါ်ဘူး။9မိနစ်ကြည့်အောင်ပြတယ်။အဲ့လိုကိုအဲ့ဒါဇွဲကောင်းကောင်းနေရတယ်ကြည့်။ဒီအိမ်ကိုဗနေရရမယ်ဆိုရင်အဲ့ဒီဗနေရဘုန်းကြီးအလေးထားတဲ့ရက်တယ်သူကသူမလောင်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 တော့ရက်တာလေအဲ့လိုရက်တာအဲ့လိုဇွဲကောင်းအခုဒီမှာယဟန်တော်ကြီးကဇွဲကောင်းကောင်းနဲ့ရက်ရက်နေတဲ့အခါကျတော့အဲ့ဒီမှာဝိတ္တဆာဘလို့မှမနေနိုင်တော့ဘူးတခါလေသာလေးဒီနေ့ကရောက်မှမိဘတန်ကခွာပြီးတော့အဲ့ဒီယဟန်တော်ကြားလောက်အိမ်ဘဝသွားပြီးတော့လက်အုပ်လေးချီပြီးတော့ရှင်ဗျာဒီနေ့ကတော့သွားမှာဗျာတပည့်တော်ရဲ့ယောက်ခမမိပါဗျာဟာဟောင်းသားတွေပါဗျာတဲ့ဘာသားတွေဟောင်းသားတွေအဲ့ဒီမှာယောက်ခမကြီးကသင်္လာလိုက်တာလေသူ့ကိုဟောင်းသားလို့ပြောရမလားဆိုပြီးနာလိုက်နာပြီးအင်းကမောင်းထုတ်တာတိတ်လာသွားတော့ဟောင်းသားဆိုတာကိုကြီးတို့စွန့်လိုက်တဲ့ဟာကိုသူကထင်တာသူသိတယ်တကယ်တော့ဟောင်းသားဆိုတာအတိတ်ကပြုခဲ့တဲ့ကုသိုလ်ကံကြောင့်ဒီဘဝမှာကောင်းကျိုးကြီးမရဘူးလားဒီဘဝမှာအိတ်ကဒါနကောင်းမှုတွေပြုခဲ့တဲ့ပုဂ္ဂိုလ်ဒီဘဝမှာချမ်းသာမလားဆင်းရဲမလားအေးချမ်းသာတယ်ဆိုတာအိတ်ကပြုခဲ့တဲ့ဒါနရဲ့အကျိုးလေအခုဒီဘဝမှာခံစားနေရတာဆိုတော့အိတ်ကပြုခဲ့တဲ့ဒါနရဲ့အကျိုးဆိုတော့အဟောင်းသားပေါ့အဲ့ဒါကိုဒီဘဝမှာနားမနေတဲ့အတွက်ကြောင့်မို့အဟောင်းသားဆိုတော့မိမိတို့အစာမောင်းနေစွန့်ပြလိုက်တဲ့အဟောင်းသားလို့သူသိကခြင်းလို့အဲ့ဒီမှာဒီချင်းမကိုခါရဲအိမ်ကနေထွက်တယ်ဟိုကချင်းမနဲ့ချက်ချက်ဆိုတော့လေထွက်ပြီဒီမှာလိုက်လာတော့ကဒီတိုင်းလိုက်လာတာမဟုတ်ဘူးဒီမှာအကုန်လုံးအမကန်တဲ့ပုံကိုယ်တွေပါပြီးတာအဲ့ဒီပုံကိုယ်ကြီးကိုယ်တိုင်ပြောမှထွက်မယ်ဆိုတော့မှအဲ့ဒီမှာတထေးတွေခေါ်ပါခေါ်ပြီးတော့မှဒီကြောင်းဒီကြောင်းနှစ်ယောက်ရင်ဆိုင်ရတယ်တရားဆိုင်လို့ဆိုင်ရတယ်ရောက်မှလည်းချွေးမှာအဲ့ဒီကြတော့မှအဟောင်းသားဆိုတာဒီလိုပါဆိုတာရှင်းပြလိုက်မှသဘောပေါက်တာဘုန်းကြီးတို့အခုရနေတဲ့ဘဝကအသေးဟုတ်တယ်မဟုတ်လားမိမိအခုပြုနေတာကအသည်ဒါနာကောင်းမှုတွေပြုရသီလတွေစောင့်နေအခုတရားတွေအားထုတ်နေတယ်ဆိုတာပါတယ်လေအသည်တည်းအခုအဲ့ဒီအရာတွေကိုထိုင်ပြီးတော့စားနေတာ၊သူ့နေတာ၊ပြေးနေတာ၊တန်းနေတာတွေကပါတယ်လေအဟောင်းကြီးအဲ့ဒီအဟောင်းကြီးကိုမိမိတို့ကအခုသုံးဆောင်နေတာသုံးဆောင်ပြီးတော့အခုဒါနာကောင်းမှုတွေဖြတ်ပြီးပြုတာကအသည်၊သီလတွေစောင့်ပြီးနေတာကအသည်ဘာဝနာတရားတွေကိုပွားနေတာကပါတယ်လေအတိတ်ဒီဒါကြောင့်ဗန္ဒီတော်ပြုတဲ့ဉာဏ်အတိတ်ဖြစ်တဲ့ဉာဏ်အဟောင်းမကောင်းရင်ငါကောင်းရင်ငါဟုကောင်းစွာမြင်သည့်ပညာရှိသည်ဒိဏ25နှစ်သိအောင်ဖြစ်၍သုံးရက်ပိုင်းခြားအရွယ်သုံးပါးတို့တွင်ဘုန်းကြီးတို့ရဲ့တက်တန်းတရားတန်းဘယ်လောက်တန်းလဲတရားတန်းမှာဘုန်းကြီးတို့ခု1500ကျော်လာခဲ့ပြီမြန်စွာဘုရားပွင့်လို့ဆိုတော့တစ်နှစ်တစ်နှစ်ဆုတ်ဆုတ်သွားလိုက်တယ်ခွန်စိတ်လမ်းနဲ့တန်းနဲ့ကျန်တော့တယ်။အဲ့တော့ခွန်စိတ်လမ်းနဲ့တန်းနဲ့ကျန်တော့တာဆိုတော့25နှစ်25နှစ်တွားပြီးချိုးသွားမယ်ဆိုရင်ပထမ
ဘုန်းကြီးဒီမှာပထမဆိုတာကပထမအရွယ်ဆိုတာက25နှစ်အရွယ်တနည်းကနေစပြီးတော့25နှစ်အရွယ်ကိုပထမအရွယ်ခေါ်တယ်ဒုတိယအရွယ်ဆိုတော့အဲ့ဒီ25ကနေပြီးတော့50ထိအောင်ဒုတိယအရွယ်တတိယအရွယ်ကျတော့50ကနေပြီးတော့85နှစ်ထိအောင်တတိယအရွယ်85နှစ်ရဲ့အထက်ရောက်ရင်အာလို့ပြည့်စုံမှာပဲပြည့်စုံမှာဆိုတာအစဆုံးအရွယ်လားနောက်ဆုံးအရွယ်လားနောက်ဆုံးဆိုတော့ဘုန်းကြီးတို့လက်ပြဖို့ပဲကြံတော့ဘာလို့ရတော့နှုတ်ဆက်ရတော့မမိနေနဲ့နှုတ်ဆက်ရတော့မအောင်မလို့နှုတ်ဆက်ပါဘူးလို့ပါလို့နောက်တစ်ခါပြန်တွေ့ပါလို့မနေနဲ့နှုတ်ကိုဆက်ရတော့မအဲတော့ပစ္စည်းမအရွယ်ဆိုတာနောက်ဆုံးအရွယ်ရောက်လာပြီအဲ့ဒီအရွယ်ဒါကြောင့်မို့ခေါရီမှာဒိန်းနန်း25နှစ်ပြည့်အောင်ဖြစ်၍ဒုံရီတိုင်းချအရွယ်သုံးမှတို့အတွင်အင်းရတရာယာမန်ရုပ်စွာအဆုံးနောက်ပိတ်တော့ခေါ်ထုံးအရာပစ္စည်းမအရွယ်ကိုအခုခွန်ကြီးတို့ကုတရားနာပိဋကတ်ထဲမှာလူတွေခွဲနိုင်တယ်ဆိုရင်ခွန်ကြီးတို့ဒုတိယအရွယ်နဲ့ပစ္စည်းမအရွယ်ကြီးများတယ်နော်ဟုတ်တယ်မလားအဲတော့ပစ္စည်းမအရွယ်ကြီးများတယ်နောက်ဆုံးသွားရတော့မှလက်ပြနှုတ်ဆက်ရတော့မှအရွယ်ကြီးများတယ်မိမ့်နေတယ်မင်းတွေလေဒီအချိန်လေးကိုခွန်ကြီးတို့ယောဂီများကအကုန်လုံးကိုယ်မှာဉာဏ်ကောင်းမှုတွေနဲ့ပြည့်စုံနေအောင်သီလကောင်းမှုတွေနဲ့ပြည့်စုံနေအောင်အဲ့ဒီထဲမှာနောက်ဆုံးဘာဝနာကောင်းမှုတွေပဲပြည့်စုံအောင်အားထုတ်ဖို့မလိုပေဘူးလားဒိဏ25နှစ်သိအောင်သိ၍သုံးရင်ပိုင်ချာရွယ်သုံးမှာတော့ဝင်အညာတရာယာမယုတ်စွာအဆုံးနောက်ပြီးတော့ခေါ်ထုံအရာပစ္စည်းမှာအရွယ်ကိုပဋိသကေယအပြည့်မနှောသင်းလုံးချောအောင်ေကျော်သုတ်ပင်ရာသတိနောက်ဆုံးအရွယ်ရောက်ပြီပြစ်စီမအရွယ်ရောက်ပြီဆိုရင်မိမိတို့ဒါနကောင်းမှုတွေမေ့နေဖို့ရာသိမှမလားဒါနကောင်းမှုတွေမေ့နေဖို့ရာလည်းမသိဘူးသီလကောင်းမှုတွေစောင့်တည်စောင့်ထိုးမှုရာလည်းမသိတော့ဘူးဘာဝနာတရားတွေပွားများအထုတ်ဖို့မေ့လျော့နေဖို့လည်းမသိတော့ဘူးတဲ့နောက်ဆုံးအရွယ်လေးမှာတော့ဖြင့်လုံးဝအပြည့်ကင်းအောင်ဒါနာကောင်းမှုတွေနေပဲငါပြုမယ်။သွန်နေတဲ့များအနည်းအားဖြင့်ဒါနာကောင်းမှုတွေပြုမယ်။မိမိဒီထဲကနှိုက်ပြီးတော့မှအကုန်ကြခံပြီးတော့မှဒါနာကောင်းမှုမြောက်တာမဟုတ်ပါဘူး။မိမိတို့သိရွယ်သိခက်ကလေးတွေအညုံကလေးတွေသိရွယ်သိတော်ပန်းတောင်ပန်းလေးတွေကိုခူးယူပြီးတော့ဘုရားရှိခိုးပန်းလေးတွေစက်ကတ်မယ်။တောင်းရည်ဝုစင်ကလေးခတ်ပြီးတော့ရေချမ်းလေးတွေထူတန်းမယ်။မိမိအိတ်ထဲကဝတ္ထုကြီးငွေကုန်စရာလိုသေးလားမလိုပေမဲ့ဒါနာကောင်းမှုတော့ဖြင့်မမြောက်ပြဘူးလားဒါကြောင့်မို့မိမိပြည့်စုံမှအရွယ်ကိုဒါနာကောင်းမှုတွေသွားနေတဲ့များပြုမယ်သီလတွေဆောက်တည်ဆောင်ထိုင်မယ်မိမိသီလတွေစင်ကြယ်အောင်ဆောက်ထိုင်မယ်၅ပါးသီလနဲ့စင်ကြယ်စေရမယ်သရင်နေတဲ့သရင်နေတဲ့နေရာဖြင့်ဥပုပ်သီလကိုလည်းစင်ကြယ်အောင်ဆောက်တည်ဆောင်ထိုင်မယ်သမထဘာဝနာဝိပဿနာဘာဝနာတရားတွေကိုလည်းပဲပွားများအားထုတ်မယ်တကယ်လို့အချင်းရမယ်သူပါရင်တရားရည်တာဝင်ပြီးတော့စက်ကမိနေနိုင်မလားအောင်တတိဥစည်းတွေစိတ်ကလေးနဲ့ရှုနေမယ်ပွားနေမယ်အားထုတ်နေမယ်သူပါရင်အဲ့ဒီပုဂ္ဂိုလ်မှာအကုသိုလ်အပြစ်တွေဝင်နိုင်လေရဲ့လားအကုသိုလ်အပြစ်တွေဆိုတာဘာမှမဝင်နိုင်တော့ဘူးစက်ကနဲ့ရှုမှတ်စိတ်ကလေးဖြစ်နေတယ်မိနစ်တိုင်းရှုမှတ်စိတ်ကလေးဖြစ်နေတယ်နာရီတိုင်းနာရီတိုင်းရှုမှတ်စိတ်ကလေးဖြစ်နေတယ်အဲ့ဒီမှာရှင်းမှနောက်မှတတိကုသီးတဲ့စိတ်ကြီးကန့်နေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တမ်းမှာစိတ်အငြိအကြီးကြီးစင်ကြယ်သလားမစင်ကြယ်ဘူးလားလားလုံးဝကိုစင်ကြယ်ပြီတော့နေတာဒါကြောင့်ပတိစေကေယအပြင်မနောသင်လုံးချောအောင်စေချောသုပင်ယံမိမိရဲ့တန်တမ်းမှာအဖြစ်တည်းလုံးဝမဝင်နိုင်တော့အောင်ဆိုရင်ကတော့ဒီတတိပြန်တရားလေးကိုဝင်ပြီးတော့အားထုတ်ဖို့မလိုပေဘူးလားအားထုတ်ဖို့လိုရင်ဒါကြောင့်မို့မိမိကိုယ်ကိုမိမိဖြစ်ပါလေဆိုရင်လေဘုန်းကြီးတို့ယောဂီများမိမိကိုယ်ကိုကောင်းအောင်ပြုရမှာလားမကောင်းအောင်ပြုရမှာလားမိမိကိုယ်ကိုကောင်းအောင်နေရမှာလားမကောင်းအောင်နေရမှာလားကောင်းအောင်ဆိုရင်ကုသိုလ်ဖြစ်ဖို့လားအကုသိုလ်ဖြစ်ဖို့လားအပြစ်ဖြစ်ဖို့လားအပြစ်ကင်းဖို့လားအပြစ်ကင်းဖို့တဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးလက်ထက်တော်ခါကားလာဘုရားရှင်ကိုရောင်မြတ်ကြီးတာဝတိပြေမောဇေတဝရွှေကြောင့်ခွင့်အောင်မှုရောတန်တော်တော်မူတဲ့ဒီခါကန္နာတုံးကပတိနေရီကောသလမင်းကြီးကတတိယနဲ့တတိယနဲ့အဲ့ဒီပတိနေရီကောသလမင်းကြီးဟာမြတ်စွာဘုရားတန်ကိုသွားပြီးတော့ယူတည်သွားရှိကိုဦးချတယ်မိမိသိတို့လာရင်မေးချက်ပဲဒီနေ့လည်းဘုရားရှင်ကိုရောင်မြတ်ကြီးဓမ္မသွားပြီးတော့ဣဒာမချံဗန္ဒီရဟောကတတပတိတန်လိနတအယုံစေတတော်ပြိမိတဲ့ကောဥဒ္ဒပါတိ
ကေတံလူခောပိယောအတ္တကေတံအပိယောအတ္တတိဗန္ဒီဘုံတော်နေဝထွန်းရင်တော့ပါတော်မူ၏သောမြတ်စွာဘုရားဣဒံဣရေယနေရောကတ္တသစိညာယသုကလျေပတိတံလိနတတယောက်ခိရိကင်းဟောင်း၏နေသောမချံဖရာတပိတော်ဤဧဝံဤသောစေတသောပရိဝိတေကောဤသောသောစိတ်အကြံစီသည်ဥဒ္ဒပါရိရှင်ရာဖြစ်ခဲ့ပါသည်ဘုရားတပိတော်များတယောက်ချင်းသောကတ္တသိဉ္ဇာနေရာကိုချင့်ကပ်ပြီးတော့တပည့်တော်တယောက်တည်းစဉ်းစားပြီးတော့နေမိပါတယ်။အဲလိုစဉ်းစားနေခြင်းမှာတယောက်တည်းနေခြင်းမှာတပည့်တော်ရဲ့စိတ်ထဲမှာဒီလိုအကြံစီဖြစ်ပြီးတော့လာခဲ့ပါတယ်။ကေတံဥပောပိယောအတ္တကေတံအပိယောအတ္တတိကေတံဘေသူတို့သည်အတ္တမိမိကိုယ်ကိုပိယောလူခေါ်ခြင်းပါသည်။ကေတံဘေသူတို့သည်အတ္တမိမိကိုယ်ကိုအပိယောလူခေါ်မခြင်းပါသည်ဟု၍ဒေတော်ပရိဝိတကောဤသို့သောစိတ်ကြံစီသည်ဥဒ္ဒပါရိရှင်ရှားဖြစ်ခဲ့ပါသည်ခင်ဗျာ။ဘယ်ပုဂ္ဂိုလ်ဟာမိမိကိုယ်ကိုချစ်တယ်။ဘယ်ပုဂ္ဂိုလ်ကတော့မိမိကိုမချစ်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်လို့ဒီလိုစိတ်ထဲမှာကြံစီဖြစ်ပေါ်ပြီးတော့လာခဲ့ပါတယ်။အဲဒီလိုကြံစီဖြစ်ပြီးတော့ရှစ်ဆက်လက်ပြီးတော့ကြံစီရေကတတ္တမရှံဗန္ဒီဣဒ္ဓရဟောတိ။ယောကောရေကောပိသိကာယေနဒုဋ္ဌိတံသရံတိဝါသံယဒုဋ္ဌိတံသရံတိမနတဒုစိတံသရတိတေတံအပိယောအတ္တကေစီဗန္ဒေဘုံတော်နေဝထွန်းလင်းတောက်ပါတော်မူ၏သောမြတ်စွာဘုရားကေစီအချို့ကုန်သောရေကောအရှင်သူတို့သည်ကာယနာကိုဖြင့်ဒုစိတံမကောင်းမှုတိုက်ကာယဒုစရိုက်ကိုသရတိပြုခြင်းညာကုန်၏ဝါစံယံလို့ဖြင့်ဒုစိတံမကောင်းမှုတိုက်ဒုစရိုက်ကိုမနောဓုဝစီဓုစိုက်ကိုသရတိပြောဆိုကြ၏ကုန်၏မနတံစိတ်ဖြင့်ဒုစရိတံမကောင်းမှုတိုက်မနောဒုစရိုက်ကိုသရံတိကြံစီကြကုန်၏ဒေတာထိုသူတို့သည်အတ္တမိမိကိုယ်ကိုအပိယောမချင်ပါ၏တပည့်တော်စိတ်ထဲမှာဒီလိုကြံစီဆက်လက်ပြီးတော့ဖြစ်တယ်ချိုးချိုးသောပုဂ္ဂိုလ်ဟာကာယနာဒုစရိုက်အမှုတွေပြုပြီးတော့နေကြတယ်တုသက်ကိုတတ်နေကြတယ်သူဇာယခူးကြတယ်သူတန်အိယာတွေမှားကြတယ်မူရင်မိလျောစိတ်တတ်တဲ့ရည်စည်စားတွေတောက်စားပြီးနေကြတယ်ဝဇိကဒုစရိုက်အနည်းအားဖြင့်လည်းမဟုတ်မမှန်တဲ့စကားတွေကိုပြောဆိုပြီးတော့နေကြတယ်။နောက်ပြီးတော့ကြမ်းချမ်းတဲ့စကားတွေပြောဆိုပြီးတော့နေကြတယ်။အနည်းသာနာမရှိတဲ့စကားတွေတဝုန်းနဲ့တဝုန်းချစ်ကြွန်းဝင်နေတာကိုကြွယ်ပြအောင်ခုံတိုက်တဲ့စကားတွေပြောဆိုနေကြတယ်။ဝဇိကနေကလည်းမကောင်းတာတွေပြောနေကြတယ်။မနောကအနည်းအားဖြင့်လည်းမကောင်းတဲ့အချမ်းစီတွေပဲကြမ်းစီပြီးတော့နေကြတယ်။အဲဒီလိုမကောင်းတာတွေပြုလုပ်ပြီးတော့နေတဲ့ပုဂ္ဂိုလ်မကောင်းတဲ့စကားတွေပြောဆိုနေတဲ့ပုဂ္ဂိုလ်မကောင်းတဲ့အကျဉ်းစီတွေကျဉ်းစီပြီးတော့နေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကြီးဟာအပိယောအတ္တဒီပုဂ္ဂိုလ်ကြီးမဲ့ခုကိုကိုမချစ်တဲ့ပုဂ္ဂိုလ်ကြီးလို့ဒီရောစိတ်ထဲမှာဒီလိုပဲဖြစ်မိပါတယ်ဗျာကိသမိတေဝဝရေယုံပိယောနောအတ္တတိဖြစ်လို့ပဲမိမိကိုကိုဖြစ်တယ်လို့ဘယ်လိုပဲပြောဆိုပြီးတော့နေပြီမဲ့လို့လေပဲအဲ့ဒီပုဂ္ဂိုလ်ကြီးဟာအတ္တကိုတေတံအပိယောအတ္တဒီလိုမကောင်းတဲ့ကာယကဒုစရိုက်အမှုကြီးမကောင်းတဲ့ဝစီကံအပြောဆိုတွေမကောင်းတဲ့စိတ်အကြံစီတွေဒီလိုပြောဆိုပြုမှုကြံစီပြီးတော့နေကြတဲ့ပုဂ္ဂိုလ်ကြီးဖြစ်တဲ့အတွက်ကြောင့်ဒေတံထိုသူတို့ဒီအတ္တမိမိကိုယ်ကိုအပိယောမချစ်အပ်ပါဘီတံကိတာဟေတုဖဲကြောင့်မချစ်မနစ်တဲ့အပ္ပတနိဟုမူကားရှင်ဟိအပိယောအပိယတ္တေဘိအပိယောအပိယတကရိယာတံတိအတ္တနာဝအတ္တနောကရောတိတတမသေတံအပိယောအတ္တတိတကယ်တော့ဖြင့်မိမိကိုယ်ကိုမချစ်တဲ့ပုဂ္ဂိုလ်ကြီးဟာမချစ်မနစ်အပ်တဲ့အကျိုးတွေကိုသာလျင်အကျိုးကိုရရှိနိုင်တဲ့မကောင်းမှုတွေကိုသာပြုလုပ်ပြီးတော့နေကြပါတယ်အဲလိုဒုစရိုက်အမှုကြီးပြုနေတဲ့ပုဂ္ဂိုလ်ကြီးဟာမိမိကိုယ်ကိုဘယ်လိုလဲချစ်ပါတယ်ပြောပြောဘယ်လိုလဲမြင်လို့ပါတယ်ပြောပြောအတ္တနဝမိမိပြီးပင်နေအပ်တယ်လို့မိမိအကျိုးငါအတ္တနဝမိမိပြီးပင်နေအပ်တယ်လို့မိမိအကျိုးငါတန်တို့ဒုစရိုက်အမှုကိုကရောတိပြုလုပ်ကြကုန်၏ဒုစရိုက်အမှုကြီးပြုနေပြီဆိုတဲ့ကောင်အဲ့ဒီပုဂ္ဂိုလ်ကောင်းကျိုးရရမှလားဆိုးကျိုးရရမှလားဓာတမထို့ကြောင့်တေတံထို့သူတို့သည်အတ္တမိမိကိုယ်ကိုအပိယောမချင်းအပ်ပါ၏အဲ့ဒီလိုဒုစရိုက်အမှုကြီးပြုနေတဲ့ပုဂ္ဂိုလ်ကြီးဟာမိမိကိုယ်ကိုမချစ်တဲ့ပုဂ္ဂိုလ်တွေလို့တပည့်တော်ဒီလိုပဲမှတ်တင်ပါတယ်ဗျာဒီလိုပဲစိတ်ထဲမှာဖြစ်ပေါ်လာပါရဲ့နှုတ်ကမိမိကိုယ်ကိုဘယ်လောက်ပဲဖြစ်တယ်ပြောပြောသူဟာမကောင်းမှုကြီးပြုနေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရလာတဲ့ဘဝမှာ
ကောင်းကျိုးရမှာလားဆိုးကျိုးရမှာလားမိမိကကောင်းတဲ့မှုတွေပြုရင်ကောင်းကျိုးတွေရမှာလို့မကောင်းတဲ့ဆိုးမှုတွေပြုလာရင်ဆိုးဖြစ်ပြီးမခံရသေးဘူးလားအဲလိုဆိုးကျိုးတွေရလာမှဖြစ်တဲ့အတွက်ကြောင့်မို့သူပြုနေတာဟာသူ့အတွက်အကျိုးရမှဖြစ်တဲ့အတွက်ဒီပုဂ္ဂိုလ်ဟာမကောင်းမှုတွေပြုနေပြီဆိုပါရင်အဲဒီပုဂ္ဂိုလ်ဟာမိမိကိုယ်ကိုမချစ်မနစ်တဲ့ပုဂ္ဂိုလ်လို့ဒီလိုပဲတပည့်တော်စိတ်ထဲမှာဖြစ်ပေါ်လာပါတယ်ရေသာကိုပြည့်စည်ကာယနာသုတိတံသရံတိဝါစာယသုတိတံသရံတိမနတသုတိတံသရံတိဒေသတိယောအတံရှင်ဗျာတဲ့အချို့ချို့သောပုဂ္ဂိုလ်ကြီးရှိပါသေးတယ်အချို့သောပုဂ္ဂိုလ်ကြီးကတော့ဖြင့်ကာယကံနေအဖြစ်သူတိုင်းမှုတွေပြုတယ်ဌာနကောင်းမှုတွေကိုသာပြုနေတယ်သီလရည်အမြင့်မပြတ်ဆောင်ထိန်းနေတယ်ဘာဝနာတရားတွေကိုလည်းပဲချင်းရတိုင်းချင်းရတဲ့နေရာဖြင့်ပွားများအားထုတ်နေတယ်ခွန်ကြီးတို့လေချို့ချို့ပုဂ္ဂိုလ်များကတော့မကောင်းတဲ့အိယာကလိုးလာတဲ့အချိန်ကစပြီးတော့မကောင်းဖို့ပြုတ်ဖို့ပဲတို့အဲ့တဲ့တပ်ဖို့ဒီနေ့ပဲကိုသွားမယ်တင်္ဂလုံကလုံနေတဲ့ပုဂ္ဂိုလ်ကြီးကဒီနေရာမှာငါးကြီးပေါ်တယ်ဒီနေရာပဇွန်ကြီးပေါ်တယ်ဒီနေရာသွားမယ်ငှက်ကလေးတွေပါလေးတွေကိုတတ်ဖြတ်နေတဲ့ပုဂ္ဂိုလ်ထောင်ချောက်ပြင်းနဲ့ထောင်နေတဲ့ပုဂ္ဂိုလ်၄ပါးနဲ့ပြင်းနေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကြီးကဘယ်တော့ကိုသွားမယ်ဤရကလိုးတယ်ကသူ့မှာကောင်းစိတ်လားမကောင်းစိတ်လဲမကောင်းတဲ့စိတ်တွေဝင်လာတာဒါမကောင်းတဲ့အကြံစီတွေဝင်လာတာသူ့ဟာသွားတော့မယ်ဆိုတော့ဟောပြုပြင်းပြီးနဲ့တည်းချဲ့ရင်ဓာကံရကံနဲ့ပြုနေတယ်ဝဇိကံနဲ့လည်းပဲသူ့ရဲ့အိမ်ကပုဂ္ဂိုလ်ကြီးဇနီးဖြစ်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်သာမီးလေးကိုပဲဖြစ်ဖြစ်ဘာလေးထဲလိုက်အောင်ညာလေးထဲလိုက်အောင်ဒီမှာလက်နဲ့တည်းခင်ရတယ်အဲလိုဝဇိကံနဲ့အားဖြင့်လည်းပဲကောင်းမှုလားမကောင်းမှုလားမကောင်းမှုတွေပဲပြုလို့နေတာအဲ့လိုပြောဆိုနေတဲ့ပုဂ္ဂိုလ်ကိုကာယကံမကောင်းမှုဤဝစီကံမကောင်းမှုဤမနောကံမကောင်းမှုအဲ့ဒီမကောင်းမှုတွေပြုနေပြီဆိုတဲ့ကောင်ကသူရလာတဲ့အကျိုးကကောင်းကျိုးတွေရမှာလားမကောင်းကျိုးတွေရမှာလားအဲ့လိုမကောင်းကျိုးရမှာဆိုတော့ဒီပုဂ္ဂိုလ်ဟာကိုယ့်ကိုယ်ကိုချစ်ရရောက်ကလား၂00ရောက်ကလား၂00ရောက်ပြီမကောင်းမှုတွေပြုနေရင်ကိုယ့်ကိုယ်ကိုချစ်ရမရောက်ဒါကြောင့်တရားလာအားထုတ်တဲ့ပုဂ္ဂိုလ်များဆိုရင်လည်းမိမိတရားလေးအားထုတ်ရင်မိမိရဲ့သီလလေးတွေကိုတခါနဲ့အထူးစင်ကြအောင်သောက်ထင်းရအောင်သောက်ထင်းရမှာလေသီလမိမိသောက်ထင်းထားတဲ့သီလလေးကိုတော့ပြန်အထူးစင်ကြသည်စီယောဂီလူအထူးစင်ကြသည်ဒီသီလမှာမစင်ကြရင်အခြေခံဖြစ်တဲ့ဒီသီလအဖြစ်မှာမစင်ကြတဲ့ပုဂ္ဂိုလ်ဟာတမာရီပညာကြီးဘလောက်ဖြစ်အထုတ်အားထုတ်ဒီပုဂ္ဂိုလ်တမာရီလည်းမရဘူးတမာရီမရတဲ့အတွက်ကြောင့်ယောနာဖြစ်ဖြစ်သဘောကိုပြင့်မြင်နိုင်တဲ့ဝိပဿနာပညာတွေရောဖြစ်နိုင်ပါမလားအဖြစ်နိုင်တယ်ဒါကြောင့်အခြေခံဖြစ်တဲ့သီလဆိုတဲ့အရှင်လေးကိုရိုးရိုးတည်တည်ပြင်ညာသူ့အတွက်မတတ်စီနဲ့မတတ်မိစီနဲ့အခန်းထဲတစ်ခါရင်ညမှာသဘောပဲကျဆိုပြီးတော့ထရှားမနေနဲ့ထရှားပြီးတော့ဘင်းငါ့ကိုတွေ့တာဒီသားဖောင်းလို့ဖောင်းလို့ဆိုပြီးတော့တနေရာလေးသွားပြီးတော့အေးတဲ့နေရာထွက်လိုက်ဟုတ်လားဒါလည်းပလင်းနဲ့လည်းထည့်မထားပဲဟိုဆောင်ချတာတချို့ကဒီစားလည်းမထွက်အောင်ပလင်းနဲ့ထည့်ပလင်းနဲ့ထည့်ပြီးမနဲ့ကသူများပြရင်နေတာလေချိုးဘယ်နှကောင်ရတယ်ဟမလေးကိုယူရင်နေတယ်နော်အဲ့ဒါမျိုးကိုတစ်ခါတည်းဖမ်းလိုက်ဖမ်းပြီးတနေရာလေးကိုလွတ်ရချွတ်ရပြီးသွားလွတ်လိုက်ခြင်းနဲ့သွားတော့သွားတော့သူပြီးလွတ်လိုက်တကယ်လို့တရားအထုတ်နေတဲ့အချိန်လေးမှလည်းပဲမိမိရဲ့ပါမဖြစ်စီမိမဖြစ်စီချင်းလေးလာကြိုက်နေရင်ချင်းလေးကြံပါပါစေချမ်းသာပါစေမေတ္တာလေးပွားလိုက်လက်နဲ့သွားပြီးဘတ်ဆူသွားမလုပ်လိုက်နဲ့လက်နဲ့သွားပြီးဘတ်ဆူသွားမလုပ်လိုက်နဲ့ဒါမှလေးနှခမ်းလေးလာကြိုက်တာကိုပဇက်နဲ့သိခမ်းလိုက်သေးတယ်နော်ချင်းကလာပြီးနှခမ်းလာကြိုက်တာကိုဒါလည်းပဇက်နဲ့သိခမ်းလိုက်ဟိုပါပြီးသားပဲဟိုဆုပ်လိုက်ကြတယ်ဟိုကတော့အဲ့တော့မိမိတို့သီလလေးကိုမိမိရဲ့ဒီလိုရှင်လေးတွေပဲတတ်တာပဲဖြစ်စီဘုမသရဝါလေးတတ်တာပဲဖြစ်စီမိမိရဲ့သီလလေးရှင်ကျေသလားမရှင်ကျေတော့ဘူးလားရှင်ကျေတော့ဘူးသီလမရှင်ကျေရင်တမာရီအလုပ်လုပ်ငန်းလုပ်တဲ့အခါမှာတမာရီရသလားမရဘူးလားတမာရီမရနိုင်ဘူးဒါကြောင့်မိမိရဲ့သီလလေးကိုလည်းပဲရှင်ကျေအောင်စောင့်ထင်းဖို့အရေးမကြီးဘူးလားညာသီလကိုလည်းရှင်ကျေအောင်စောင့်ထင်းရှင်ကျေအောင်စောင့်ထင်းရှင်ကျေတဲ့သီလအရှိခံပြီးတော့ဒီတမာရီဖြစ်နိုင်တော့တဲ့တတိပဌာဝိပဿနာအချင်းနဲ့တရားတွေကိုလည်းပဲထိုင်ရင်ရရင်သွားရင်လျှောက်ရင်တတိကူးသီးတဲ့စိတ်ကလေးနဲ့မလွတ်အောင်ရှုမှတ်နေဖို့ရမလွတ်အပ်ပေဘူးလားမလွတ်အောင်ရှုမှတ်နေဖို့ပဲရှုမှတ်နေဖို့ဆိုတာသိနေဖို့ပါပဲယောဂီထိုင်ရင်လည်းသိနေရမယ်ရရင်လည်းသိနေရမယ်သွားရင်လည်းသိနေရမယ်ရင်လည်းသိနေရ
ိမ်မပြောင်းမချင်းဟာမိမိရဲ့ခန္ဓာမှာအာလို့တတိလေးကတ်ထားရတယ်။အဲလိုပြုလုပ်နေတာဟာဒါနကောင်းမှုရဲ့ပြုတင်နာတွေစောင့်။အခုလို့စက္ကန့်နဲ့မိနစ်နာရီမချာရှုပွားအားထုတ်နေတယ်ဆိုရင်ဒါဒုစရိုက်တရားလားသုစရိုက်တရားလား။ဒါကြောင့်ကာယနာကိုပြင်သုစရိတာသုစရိုက်တရားကိုသရံတိပြုကျင်ကြကုန်၏။ယနေ့ရှင်မင်းဟောသာသနာရိတ်တာ။ရောက်နေကြတဲ့ရှင်မင်းဝဓမ္မမိသားစုများလာတော့ဖြင့်အခုသုစရိုက်တရားတွေပြုလုပ်နေကြတယ်။ကာယကသုစရိုက်တရားတွေပြုလုပ်နေကြတဲ့ဝိတိကနေအားဖြင့်လည်းပဲသုစရိုက်တရားတွေပြောဆို။ဘုဒ္ဓပိတရားလေးရှင်မလည်းတရားလေးနာမည်။မိမိအင်းပြန်ရောက်တဲ့အချိန်လေးမှာလည်းပဲစိတ်မပြောခင်လေးမှာအချိန်ပိုင်းလေးမှာတရားလေးအားထုတ်ဖို့မယ်။ဒါ ਈ လိုပေါ့။တရားနဲ့တရားပြောကြ၊ဆိုကြ၊ဆွေးနွေးကြ။မနေ့ကဆိုရင်လည်းမနေ့ကချောင်းအိမ်မှာရောက်လာတဲ့သွားကသံဃာတော်တွေလည်းပဲဆန်းချင်းလေးတွေတော့နိုင်အောင်မိမိပါလေးတွေစီစဉ်မယ်စသည်ဖြင့်အဲ့လိုပြောဆိုနေခြင်းဟာကောင်းတဲ့စကားလားမကောင်းတဲ့စကားလေးလားကောင်းတဲ့စကားလေးဒါနဲ့ကောင်းမှုတွေပြုဖို့သီလတွေစောင့်ကြည့်စောင့်ထိန်ဖို့သမထဘာဝနာဝိပဿနာတရားတွေပွားများအားထုတ်ဖို့ပြောဆိုနေတဲ့စကားတွေဟာကောင်းတဲ့စကားလေးစိတ်ထဲကတကယ်လို့နှုတ်ကပွင့်မပြောတောင်မှဟောငါဒီနေ့ရတော်ဘုရားရဲ့တတိပိတဲ့တရားစကားလေးနားကြားရရင်ဟုတ်တယ်ငါမှနောက်ဆုံးအရွယ်ဒို့မို့ငါဒုတိယအရွယ်ရောက်နေပြီနေဖို့တဲ့တေဖို့ဘသူကနီးနေလဲတေဖို့ကနီးနေပြီငါတော့ငါအတွက်ငါလုံးပါပြီငါအတွက်အပြစ်မနှောစင်းလုံးချောပါဆမ္မာဒါနာကြီးပြည့်စုံသွားအောင်ဒီနာကြီးဆောက်ဘာဝနာတရားဝင်နဲ့မိမိရဲ့တခါနဲ့မကောင်းဖို့အညစ်အကြေးတွေကဖြစ်ချောခြင်းပါလေဟာရိတ်တာเสียเยจิตนี่มาเน้ซงมาชูซาไปတော့ဝင်နိုင်အောင်မယ်ဒီလိုစိတ်แท้มาစိတ်กูจันทร์สีหมู่นี่ဖြစ်နေပြီဆိုရင်ရောအဲ့ဒီအကျံစီဟာကောင်းတဲ့အကျံစီနာမကောင်းတဲ့အကျံစီနာဒီကောင်းတဲ့အကျံစီတဲ့ဒါကြောင့်ကိစီအချို့ကုန်တော့ပုဂ္ဂိုလ်တို့ကာယနာကိုဖြင့်သူစီတံသူစရိုက်တရားကိုသရံဒီပြုခြင်းသရံဒီပြုကြကုန်၏ဝါစာယနှုတ်ဖြင့်သူစီတံသူစရိုက်တရားကိုသရံဒီပြောဆိုကြကုန်၏မနတာစိတ်ရှင်သူစိတ်တန်သူစိတ်တရားကိုသရံကြီးကြံစည်းကြကုန်၏ဒေတာတို့တို့သည်အခါမိမိကိုယ်ကိုပြောချင်ပါပေ၏ဒါလိုသူစိတ်တရားတွေပြုလုပ်နေတဲ့ပုဂ္ဂိုလ်တွေကတော့မိမိကိုယ်ကိုချစ်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်သူစိတ်တရားတွေပြုလုပ်နေတဲ့ပုဂ္ဂိုလ်တွေကတော့ဖြင့်မိမိကိုယ်ကိုမလုပ်တဲ့ပုဂ္ဂိုလ်နဲ့မချစ်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဒါကြောင့်ကိစ္စပိသေးဧဝဝရေယောအဘိယောနောအတ္တတိမိမိဟာမိမိကိုယ်ကိုမချစ်ပါဘူးလို့ပြောပြီးမယ်လို့လည်းပဲနောငါတို့ဒီအတ္တမိမိကိုယ်ကိုအဘိယောမချစ်အပ်ဟူ၍ဘိသာတိဝရေယုံအတွေ့ရင်မူလီပြောဆိုကုန်ရာ၏အထာကောထို့သို့ပြောဆိုကုန်တော်လည်းပဲဒေသာတို့တို့ဒီအတ္တမိမိကိုယ်ကိုဒေနာတို့သူစရိုက်တရားတွေကိုပြုလို့ပြောဆိုကြံစည်ပြီးတော့နေတဲ့ပုဂ္ဂိုလ်တို့ဒီအတ္တမိမိကိုယ်ကိုပြောချက်ပါပေ၏သူစရိုက်တရားတွေပြုလုပ်နေတဲ့ပုဂ္ဂိုလ်ဟာမိမိကိုယ်ကိုမချစ်ဘူးလို့ပြောပေမဲ့လို့လည်းပဲအဲဒီသူစရိုက်တရားတွေဒါနာကောင်းမှုတွေပြုနေတဲ့ပုဂ္ဂိုလ်တိလာလေးစောက်ကြည့်ဆောင်ထိနေတဲ့ပုဂ္ဂိုလ်ဘာဝနာတရားတွေပွားများအားထုတ်နေတဲ့ပုဂ္ဂိုလ်တွေဟာမိမိကိုယ်ကိုချစ်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဒါကြောင့်လေဆိုတော့မိမိရဲ့ကြွားရမယ့်လမ်းကြောင်းပေါ်မှာကောင်းကောင်းမွန်မွန်ရှင်းလင်းပြီးတော့နေတဲ့အတွက်ကြောင့်အတ္တနာမိဝါဒေထုတို့သည်အတ္တနာဝမိမိစီပင်အတ္တတော်မိမိရဲ့ကျိုးငါတန်ထိုသူစရိုက်အမှုကိုကရွန်တိပြုလုပ်ကြကုန်၏ကုသိုလ်ကောင်းမှုတွေပြုနေတယ်ဆိုတာမိမိကောင်းကျိုးရဖို့လားဆိုးကျိုးရဖို့လားဒါနကောင်းမှုတွေပြုတဲ့ပုဂ္ဂိုလ်တွေဟာဖြစ်လျာဘဝမှာချမ်းသာတဲ့ဘဝတွေရဖို့တိနာတွေစောက်တိစောက်တိနေတဲ့ပုဂ္ဂိုလ်တွေဟာဖြစ်လျာဘဝမှာနာယောဂပြင်းပြီးရမ်းမှာဖို့ဘာဝနာတရားတွေပွားများအားထုတ်နေတဲ့ပုဂ္ဂိုလ်ရာဖြစ်နေရာဘဝမှာဆင်းရဲလွတ်မြောက်ဖို့ပါလွတ်မြောက်ဖို့လေဆင်းရဲကလွတ်မြောက်ဖို့ဒီနေ့ဒါနကောင်းမှုတွေပြုပြီးဆိုရင်ဖြစ်နေရာဘဝတိုင်းဘဝတိုင်းဟာဒါနရှိတဲ့ပုဂ္ဂိုလ်များဟာဒနာဥစ္စာဒနာမရှိသေးဘူးလားဥစ္စာဒနာရှိတယ်ဒီဘဝမှာဒနာတွေပြည့်စုံတဲ့ပုဂ္ဂိုလ်ပေးနိုင်တယ်လူနိုင်တယ်တန်းနိုင်တယ်သန်းနိုင်တယ်ကောင်းနိုင်တယ်တွန်းနိုင်တယ်ချုံနိုင်တယ်တို့ရဲ့ပုဂ္ဂိုလ်ရာအတိတ်ကဒါနကောင်းမှုတွေပြုခဲ့လို့ဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ဒီလမသင်ကျေခဲ့တဲ့ကာလကြာတော့ပြည့်စုံစားတော့ပုံများတယ်။ဒ
ချမ်းသာတဲ့အကြောင်းလို့ဆွဲလို့မကုန်းနိုင်အောင်ချမ်းသာပေမဲ့ဒီပုဂ္ဂိုလ်ဟာငင်းငယ်ရွယ်ရွယ်လေးနဲ့တိတ်ဆုံးသွားတယ်အသက်တူသွားတယ်ဆိုတာတိလပြည့်စုံခဲ့လို့လားမပြည့်စုံခဲ့လို့လားဒီတိလမပြည့်စုံခဲ့တဲ့ပုဂ္ဂိုလ်ဟာငင်းငယ်ရွယ်ရွယ်လေးနဲ့ဟောဤဒါနရဲ့အကျိုးတွေကိုမခံစားရရှာဘူးယောဂဗျာတွေသူပြောပြီးတော့အသက်တူရဲ့ဒါကြောင့်တိလပြည့်စုံဖို့လည်းပဲမလိုအပ်ဘူးလားဒီနာလည်းပြည့်စုံဖို့လိုအပ်တယ်မိမိတို့ဘာဝနာတရားတွေပြည့်စုံဖို့ရောမလိုအပ်ပေဘူးလားဘဝခန္ဓာရပြီဘလောက်ပဲဝတ္ထုပစ္စည်းတွေပြည့်စုံပြည့်စုံဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲအနာရောဂါပြင်းပြီးတော့အသက်ကြီးတယ်ပြောပြောကိုယ်ချင်းကြရင်လည်းဒီပုဂ္ဂိုလ်ကိုယ်ဘေးနဲ့မကြုံရဘူးလားနာချင်းကြလို့ရှိရင်နာဘေးနဲ့မကြုံရဘူးလားနောက်ဆုံးတနေ့အဲ့ဒီပုဂ္ဂိုလ်သေဘေးနဲ့ရောမကြုံရဘူးလားအဲ့ဒီကိုနာသည်ဆင်းရဲတော့ဖြင့်လွတ်တလားမလွတ်ဘူးလားအဲ့ဒီကိုနာသည်ဆင်းရဲလွတ်နိုင်တာကဟောဤဘာဝနာတရားကိုပွားမှလွတ်နိုင်တယ်ဘာကိုပွားမှလွတ်နိုင်တာလဲဘာဝနာတရားတွေကိုပွားမှလွတ်နိုင်တယ်ဒါကြောင့်တဲ့ဘုန်းကြီးတို့တန်တိအတ္တနာဝအတ္တနောကရောတိဒေထောသူဒ္ဓရတရားတွေကိုပြုလို့ပြောဆိုပွားများအထုတ်နေတဲ့ပုဂ္ဂိုလ်တို့သည်အတ္တနာဝမိမိသိပင်အတ္တနောမိမိရဲ့ကျိုးငါတန်ထိုသူစရိုက်အမှုကိုကရောတိပြုလုပ်ကြပါဘေကုံဤတတ္တမထို့ကြောင့်တေတံထိုးသူတို့သည်အတ္တမိမိကိုယ်ကိုပြီးရောရှင်းအပ်ပါ၏ဣတိဤသို့ဘဂဝါတို့ဘုန်းတော်တခင်ဘုရားရှင်ကိုရောမြတ်ကြီးတေဝောစာကောင်းစွာမသွေဟောကြားတော်မူခဲ့ပါ၏တည်းရသော်ဘုရားရှင်ကိုရောမြတ်ကြီးကိုအဲဒီမှာပတိနေရီကိုသလမင်းကြီးကလျှောက်ထားဒီလိုဒုသရိုက်တရားကိုသူ့စိတ်ထဲမှာအကျံကြီးဖြစ်တဲ့ကြောင့်မိမိကိုယ်ကိုချစ်တယ်ဆိုတာဘယ်လိုပုဂ္ဂိုလ်ကြီးကချစ်တာလဲမိမိကိုယ်ကိုမချစ်ဘူးဆိုတဲ့ပုဂ္ဂိုလ်ကြီးဘယ်လိုပုဂ္ဂိုလ်ကြီးလဲဒီတော့မိမိကိုယ်ကိုချစ်ပါတယ်ချစ်ပါတယ်ပြောပြီးတော့အဲဒီပုဂ္ဂိုလ်ကဒုသရိုက်တရားကိုပြုနေတယ်အဲ့လိုဒုသရိုက်တရားတွေပြုနေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကမကောင်းကျိုးကြီးခံစားရမယ်ဒီလိုဆိုရင်အဲ့ဒီပုဂ္ဂိုလ်ကမိမိကိုယ်ကိုမချစ်ရရောက်တဲ့ပုဂ္ဂိုလ်မိမိကိုယ်ကိုယ်တော့ပြင်မချစ်ဘူးလို့ပြောဆိုနေတယ်ဒါပေမဲ့လို့သူဟာဒုသရိုက်တရားတွေဒါနာကောင်းမှုတွေလည်းပဲအမြဲတမ်းပြုလုပ်နေတယ်တိလာကောင်းမှုတွေလည်းအမြဲတမ်းဆောင်ထင်းနေတယ်ဘာဝနာတရားတွေကိုလည်းပဲရှင်းရတိုင်းရှင်းရတိုင်းအနည်းအားဖြင့်ရှင်းပွားအထုတ်ပြီးတော့နေတယ်ဒါလိုအမြဲမပြတ်သူစိတ်တရားကိုပြုလို့အားထုတ်နေတဲ့ပုဂ္ဂိုလ်တွေဟာမိမိကိုယ်ကိုမချစ်ဘူးလို့ပြောဆိုပေမဲ့လို့လည်းပဲချင်းရရောက်တဲ့ပုဂ္ဂိုလ်တွေကိုဆိုတာတပည့်တော်စိတ်ထဲမှာဒီလိုကြံပြီးဖြစ်ပါလေ။အဲဒီတော့မြတ်စွာဘုရားလျှောက်တော်ဘုရားရှင်ကိုရောင်မြတ်ကြီးကဧဝမေတ္တမဟာရာဇာဧဝမေတ္တမဟာရာဇာမဟာရာဇာမြတ်တော်မင်းကြီးမဟာရာဇာမြတ်တော်မင်းကြီးဧတံအဲဒီလိုသိရဲ့အကျံစီတိဧဝဤမှန်လာပါပြီ။မဟာရသညတော်မြင့်ကြီးဧတံသင်ချမ်းသီးပြီးတော့နေတဲ့အကျံစီရာဧဝမှန်လာပါပြီတဲ့။မင်းချမ်းနေတဲ့အကျံစီရာတကယ်မှန်တယ်ကွာ။ဟုတ်တယ်။မိမိကိုယ်ကိုချစ်ပါတယ်လို့ပြောပြီးတော့ဒုသရိုက်တရားတွေပြုလုပ်နေတဲ့ပုဂ္ဂိုလ်ရာမိမိကိုယ်ကိုချစ်ရမရောက်ဘူးရဲ့။မိမိကိုယ်ကိုမချစ်ပါဘူးဆိုရင်လည်းအဲ့ဒီပုဂ္ဂိုလ်ဟာဒုသရိုက်တရားတွေကိုသာအမြဲတမ်းပြုလုပ်နေတဲ့ပုဂ္ဂိုလ်ရာမိမိကိုယ်ကိုမိမိချစ်ရရောက်တယ်ဆိုတဲ့အကြောင်းကိုဘုရားရှင်ကိုရောင်မြတ်ကြီးကနေပြီးတော့အတ္တနာစီအတ္တနေစီပြယံစဉ္ညာနနာပါပိနသာယုစီနာယတသုလမဟောတိဒုက္ခဒုက္ခတကာရိနာစသဖြင့်ဘုရားရှင်ကိုရောင်မြတ်ကြီးဟောကြားတော်မူပါလေအတ္တနာမိမိကိုအတ္တနာမိမိကိုကိုပြယံရင်းစဉ္ညာဖြစ်မတင်မို့နှစ်စင်မမောချစ်ခင်ဆုံးဟု၍စေစဉ္ညာယယဝေသနာထောက်တော်ပေ၍နာလေညာနာတို့မိမိကိုယ်ကိုပါပိဏမကောင်းဘူးနဲ့နာသာယုစီမရှင်းစီရာမိမိကိုယ်ကိုချစ်ပါတယ်ဆိုရင်မကောင်းမှုရှောင်ရမှာလားဖောင်ရမှာလားမကောင်းမှုအကုသို့ဖြစ်နိုင်တဲ့မှုတွေကိုပြုလဲမပြုနဲ့ပြောလဲမပြောနဲ့ကြံလဲမကြံနဲ့မကောင်းတာတွေဘာမှမကြံနဲ့မကောင်းတဲ့အကျိုးတွေပြုဖို့မပြုနဲ့မကောင်းတဲ့အပြောတွေဆိုရင်လည်းမပြောနဲ့ခန္ဓာလေးကကောင်းတယ်လို့ပြောပြီးမယ်ကောင်းတယ်ချင်းပြပြောဟိုတပတ်သားမှာထိခိုက်ကောင်းတယ်နစ်နာစီမယ်ဆိုရင်အဲ့ဒီစကားရှောင်ရမှာလားဆောင်ရမှာလားရှောင်ရမှာမပြောနဲ့ဘုရားအထုတ်တယ်ဘုန်းကြီးတို့ယောဂီတွေဆိုတာတတိဥသိတဲ့စိတ်ကလေးနဲ့နေတာဘာနဲ့နေတာလဲတတိဥသိတဲ့စိတ်ကလေးနဲ့နေတာအမြဲတမ်းတတိလေးနဲ့နေတဲ့ပုဂ္ဂိုလ်ဟာမပြောတဲ့စကားကိုနောက်ကတတိလေးနဲ့ထင်ရဘာနဲ့ထင်ရเออไม่ပြောได้ในสภาวะกูก็ပြောละสิคือไอ้ปกโกตติหลุดตาล่ะไม่หลุดตาล่ะต
တတိကြည့်တာလားမကြည့်တာလားတတိနဲ့ထင်ရမှာတရားရှင်ဆိုတာတတိနဲ့ရှိတာတတိနဲ့ထင်ရအမြဲတမ်းမကောင်းတာပြုတော့မယ်ဆိုရင်ဟောဒါမကောင်းတဲ့အလုပ်ပါတခါတတိလေးနဲ့ချိန်လိုက်ပြောမယ်ဆိုမယ်ဆိုရင်လည်းဟောငါဒီစကားပြောလိုက်ဒီကံထိခိုက်တော့မှာမပြောနဲ့ဆောင်းလိုက်တခါလည်းကိုယ်စိတ်ထဲကိုမြှောက်ချထားလိုက်မကောင်းတဲ့အကျံစီတွေဆိုရင်လည်းမိမိမကျံစီနဲ့အားလုံးရှောင်ကြဉ်ရလေဒါကြောင့်အတ္တနာစေဖြစ်ရခြင်းညာနတ်နံပါပိနတံယုစီမိမိကိုယ်ကိုချစ်ပါတယ်ဆိုတဲ့ပုဂ္ဂိုလ်ဟာပါပိနာမကောင်းမှုနဲ့နတ်တံယုစီမရှင်းစေရဟိမန္တပါပိဒုက္ခရာကာရီနောမကောင်းမှုကိုပြုလိရှိသောသူသည်သံဒုက္ခံထိုချမ်းသာကိုသူ့လဘံရလွယ်သည်နာဟောတိမဖြစ်သည်သာရီမကောင်းမှုပြုနေတဲ့ပုဂ္ဂိုလ်ဟာဘယ်တော့မှချမ်းသာမရနိုင်ဘူးတဲ့မကောင်းမှုပြုနေတဲ့ပုဂ္ဂိုလ်ချမ်းသာနိုင်သလားဆင်းရဲနိုင်တာလားဆင်းရဲနိုင်တယ်ဒီမကောင်းမှုပြုနေတဲ့ပုဂ္ဂိုလ်ဘယ်တော့မှမချမ်းသာဘူးတဲ့နောက်တကအန္တကိဏတိပါဏတသဟတောမနုသံဘဝံကိဟိတတတတဟောတိကိစ္စအာဒါယအကိစ္စတိပိစ္စတနုကဟောတိသာယဝအနတနုပါယိအန္တကိဏသေမင်းတိအဓိပဏတနှိမ့်ချက်အပ်သောအဓိပဏတနှိမ့်စေအပ်သောမနုတလူ၌ဖြစ်သောဘဝံဘဝကိုသာဟတိဆွံ့ရသောသာဟတိဆွံ့ပြရသောသတ္တသို့သူဤကိအဘယ်စီသာလျင်တကံမိမိဥစ္စာဟုဒီဟောတိဖြစ်ပါသည်မိမိရဲ့ဘဝတည်ဆုံးသွားပြီတင်းမင်းနှိမ့်စေတဲ့အတွက်ကြောင့်မိမိတို့ဘဝကနေပြီးတော့ကွယ်လွန်သွားပြီတည်ဆုံးသွားပြီအဲလိုတည်ဆုံးသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်မှာဘယ်ဥစ္စာကိုမိမိဥစ္စာလို့ပြောမလဲသတ္တကိုယ်တူရင်ကိအဘယ်စီလျင်တကံမိမိဥစ္စာဟုဒီနာဟောတိမိမိဥစ္စာဟုဒီဟောတိဖြစ်သည်မိမိဥစ္စာဟုဒီဟောတိဖြစ်သည်ကိစ္စအာဒါယကိစ္စဘယ်ကိုယ်သာလျင်အာဒါယယူ၍ဒီစတိဖွာပါသည်တည်ဆုံးသွားတဲ့ပုဂ္ဂိုလ်ကဘာလို့ယူသွားသလဲကိစ္စတံလူကဟောတိသာယဝါနဗ္ဗယိနိကိစ္စတံကိစ္စယဘေတိတံလည်းယင်ကိစ္စအဘေတိတံလည်းအနဗ္ဗယိနိဖဲ၍မသွားသောသာယဝါအရေးကဲ့သို့အတ္တသို့သူဤနောက်သို့အနုကံအစဉ်တစိုက်လိုက်ပြီးဟောတိဖြစ်ပါသည်မိမိနောက်ကအရေးကဲ့ထက်ချက်မကွာနိုင်နိုင်တဲ့ဥစ္စာဆိုတာဘာကိုခေါ်ပါသလဲဖြစ်နေမှာအမင်းလေးအနည်းအားဖြင့်ဘုရားရှင်ကိုလိုမြတ်ကြီးကအဲဒီကွယ်လွန်သွားတဲ့ပုဂ္ဂိုလ်တင်ဆုံးပါတဲ့ပုဂ္ဂိုလ်မိမိရဲ့ဒီလူဘဝရေးကိုစွန့်ခွာသွားတဲ့ပုဂ္ဂိုလ်ဟာတပည့်ဥစ္စာကိုမိမိဥစ္စာလို့ခေါ်ဆိုပါသလဲတပည့်ဥစ္စာကိုယူဆောင်ပြီးတော့သွားပါသလဲတပည့်ဥစ္စာသည်မိမိနောက်ကအရေးကဲ့သို့လိုက်နိုင်ပါသလဲအဲဒီမိန်းကလေးကိုထုတ်ပြီးဟောပြီးတဲ့အခါကျတော့ဘုဘောပုံရင်းသတ်ပါတင်စာယံမေသောကုရုတိဣဒံတဏိတတပကံဟောတိတိစ္ဆာအာဒါယကိစ္စတိဒိသတာလူကံဟောတိသာယဝအနုပါယိဘဝပုံညစ္စာပါပင်စာယံမေသောကုရုတိဣဒာဣဒာဤလောက၌မေသောတတဝါသည်မေသောတတဝါသည်ယံပုံညစ္စာအခြင်းကောင်းမှုကို၎င်းယံပါပင်စာအခြင်းမကောင်းမှုကို၎င်းဘဝနှစ်ပါးသို့ကိုကုရုတိပြု၏ခွန်ကြီးတို့လူဘဝကိုရနေတဲ့ပုဂ္ဂိုလ်လူဖြစ်နေတဲ့ပုဂ္ဂိုလ်တရားဟာကောင်းမှုကိုလည်းတွေ့တယ်မကောင်းမှုကိုလည်းကြည့်တယ်တဲ့။မေဇောတ္တဝါသည်ယံပုံညစ္စာယံပုံညစ္စာခြင်းကောင်းမှုကံကို၎င်းယံပါပင်စာခြင်းမကောင်းမှုကံကို၎င်းဘဝနှစ်ပါးသောကံတို့ကိုကုရုတည်ပြု၏။တထောကောင်းမှုမကောင်းမှုကံနှစ်ပါးသည်သာလျှင်တတ္တသို့သူဤတကံမိမိဥစ္စာသည်ဟောသည်ဖြစ်ပါ၏။ဝေလွန်သွားတဲ့ပုဂ္ဂိုလ်ဟာမိမိရဲ့ကိုယ်ပိုင်ဥစ္စာဆိုတာဘာလဲဆိုရင်ကိုပြုထားတဲ့ကံဟာကိုယ်ပိုင်ဥစ္စာကိုပြုထားတဲ့ကံဟာဘာလဲကိုကကောင်းတာတွေပြုထားမယ်ဆိုပါရင်ကောင်းတဲ့ကံတွေပြုထားမယ်ဆိုပါရင်အဲ့ဒီကောင်းတဲ့ကံဟာမိမိရဲ့ကိုယ်ပိုင်ဥစ္စာကောင်းကျိုးလာမှလားဆိုးကျိုးလာမှလားမိမိကမကောင်းတဲ့အကုသို့ကံတွေပြုလုပ်ထားမယ်ဆိုပါရင်အဲ့ဒီမကောင်းကျိုးတွေသူထားမလာပေဘူးလားအဲ့ဒီမကောင်းတဲ့အကုသို့ကံတွေဟာသူပြုထားတဲ့ကံတွေဖြစ်တဲ့အတွက်သူပဲကိုယ်ပိုင်ဥစ္စာဓာတ်တော်ကောင်းမှုမကောင်းမှုကံနှစ်ပါးသည်တည်းတတ္တထိုသူဤသကံမိမိဥစ္စာသည်ဟောတိဖြစ်ပါ၏
အင်းသာတို့ကောင်းမှုမကောင်းမှုကံတပါးကိုသာလင်အာဒါယယူ၍ကိစ္စတိဘဝတဘာသို့သွားရပါ၏မိမိဘဝတဘာသို့ပြောင်းသွားပြီဆိုရင်ဒါကိုယူသွားတယ်လေဆိုရင်မိမိပြုထားတဲ့ကံကိုယ်သာယူသွားနိုင်တယ်ဒါကိုယူသွားနိုင်တယ်မိမိပြုလုပ်ထားတဲ့ဌာနဆိုရင်ကုသိုလ်ကံနေသီလဆိုရင်ကုသိုလ်ကံနေဘာဝနာဆိုရင်ကုသိုလ်ကံနေဒီကံတွေကိုယူသွားနိုင်တယ်ဒီမိမိကအဲ့လိုမပြုခဲ့ဘူးသူ့တက်တဲ့တက်တဲ့သူစားရင်ကုတဲ့သူသားအရာတွေမှားတယ်မဟုတ်မမှန်တဲ့စကားတွေပြောတယ်စသည်ဖြင့်အဲ့ဒီလိုမကောင်းမှုတွေပြုခဲ့မဲ့ဆိုပါရင်လည်းပဲအဲ့ဒီသူဟာသူမကောင်းတဲ့အကုသိုလ်ကံတွေသူ့ဘဝသူယူသွားပြီကိုပြုထားတဲ့ကံတွေကိုယူသွားမှာပဲဒီလိုကုဒီဘဝကဆရာထားတဲ့ပစ္စည်းတွေကိုယူသွားလို့ရပါမလားဘာမှယူသွားလို့မရဘူးမိမိဆရာထားတဲ့ပစ္စည်းတွေကိုထားခဲ့ရမယ်မိမိရှားတာတဲ့ပစ္စည်းတွေထားခဲ့ရမယ်အကုန်လုံးစုပ်ပြခဲ့ရမယ်ဘယ်နေရာမှာပဲထားတာဘုန်းကြီးတို့ယောဂီများပါးစပ်ထဲမှာသွားရွှေသွားလေးစိုက်ထားရင်အဲ့ဒီရွှေသွားကိုလည်းချုပ်ယူလိုက်ဦးမယ်နာမပန်ထားတဲ့တက္ကကြီးကိုလည်းပဲချုပ်ယူထားလိုက်ဦးမယ်မသေးသေးခင်ကချုပ်မှာနော်ဆမလီသူ့တဲ့ငါရအဲ့ဒီမှာသာသမီတွေကလည်းဒီတိုင်းပဲသူ့တဲ့ငါပဲတယောက်တယောက်ကဲခတ်ကြည့်နေတယ်ဟာဘယ်လိုအရင်ချုပ်ရမလဲမလစ်လိုက်နဲ့လစ်လိုက်တာနဲ့ချုပ်သွားတယ်သူ့ရဲ့ဟိုတော့ပြကောင်းတာတော့တော်တော်ကြောက်ကြရကောင်းပဲတကယ်တော့ဆိုရင်ငါသားသမီးတွေကငါ့ကိုသိချစ်တယ်ထင်တာမဟုတ်ဘူးသူ့ကြောင့်သူ့ကြောင့်ဟုတ်တယ်မဟုတ်လားသူသာမရှိလို့ကတော့သူသာမရှိလို့ကတော့သင်သားသာရှိကြပြီတော့ဖူဖွာကြီးကဘုန်းကြီးသူသာမရှိလို့ကတော့သိနေရဘူးဒါကြောင့်သူ့ကြောင့်အဲ့တော့ဒါရီဟာကိုယူသွားလို့တမလွန်ဘဝပြောင်းသွားတဲ့အခါယူသွားလို့ရရလားမရဘူးသင်္ဇာမကောင်းကောင်းမှုမကောင်းမှုကံဒီတာနဲ့အာဒါယယူကံကိုယ်တာနဲ့အာဒါယယူ၍ကိစ္စတိသွားရပါ၏သင်္သတ္တအနုကံဟောတိသာယဝအနုပါယိနိတဲ့အနုပါယိနိမိမိအနုပါယိနိမိမိနောက်ကနေပြီးတော့ဟောဒီမှာသာယဝအရေးကြီးတယ်ခါချမကွာပန်းအောင်ယူသွားနိုင်တာကလည်းပဲပါလေဆိုရင်ဓာတုကံနပါကိုဒါလည်းရင်အတ္တတို့သူဤနောက်တို့အနုကံအစင်းတစိုက်လိုက်ပါသည်ဟောတိဖြစ်ပါ၏မိမိပြုထားတဲ့ကံ၏ကောင်းတဲ့ကံ၏ပြုထားတဲ့ပုဂ္ဂိုလ်၏အဲ့ဒီကံကနောက်ကနေပြီးတော့အရေးပမာတစ်ချက်မကွာမိမိရဲ့ရရှိတဲ့ဘဝတိုင်းဘဝတိုင်းမလိုက်သေးဘူးလားဒီမိမိကမကောင်းတဲ့ကံ၏ပြုထားမည်ဆိုပါရင်အဲ့ဒီမကောင်းတဲ့ကံ၏ကနောက်ကတစ်ချက်မကွာလိုက်ပြီးတော့မကောင်းသူ၏မပြေးနိုင်သေးဘူးလားမကောင်းသူ၏ပြေးနိုင်လေဒါကြောင့်မို့ဘုန်းကြီးတို့ယောဂီများမိမိအတွက်မိမိပြုထားတဲ့ကံတာသိရင်ကိုယူသွားလို့ရတယ်ရှားသားရဲ့ဒီစီဥစ္စာတွေယူလို့ရရလားဗျာယူလို့မရဘူးတကယ်တော့ကိုပြုထားတဲ့ကုသိုလ်ကံကတော့ဖြင့်ကိုပိုင်လားပုံစံလားရှားသားရဲ့တိုက်တွေကားတွေသိကျွေရဏာတွေကတော့ကိုပိုင်နေလားပုံစံနေလားပုံစံနေထိုက်သူစံသွားမှာဘာဖြစ်သူစံမှာလဲထိုက်တဲ့သူစံသွားမှာပဲထိုက်တဲ့သူရသွားမှာပဲဒီပစ္စည်းတွေကဒါကြောင့်သူ့တို့ပုံရသူ့ကြတွင်တွင်အမိကသာစောင်းညာတူရင်ကိုပြုတ်နိုင်မှကိုကပိုင်ခြင်းနဲ့ကိုရဲ့ကုသိုလ်ကံပိုင်ခြင်းကိုပြုတ်နိုင်မှကိုကပိုင်ခြင်းခွင့်ကြုံညာကိုအားစောင့်ရည်ရင်ဒီရိပ်ပမာတစ်ချက်မကွာကိုနောက်ကိုကိုပြုတ်တဲ့ကံတွေကလိုက်ပြီးတော့ကိုကိုကောင်းကျိုးလားဆိုးကျိုးလားညာကောင်းကျိုးကြီးကဲ့သို့ကြည့်လိုက်ကုသိုလ်ပုံညာပြုကြတွင်တွင်အမိကသာတောင်းညာသူပင်မိခင်ဖြစ်တဲ့ပုဂ္ဂိုလ်ကသာသမီကိုဖေးရန်အန္တရာယ်ခင်အောင်မတောင်းလျှောက်ဘူးလားစာချင်းတစာရအောင်ဝစီတန်းဝေါ်ရအောင်ချမ်းချမ်းမာမာနဲ့ချမ်းချမ်းသာသာနေနိုင်အောင်ပျော်ပျော်ရွှင်ရွှင်နေနိုင်အောင်မိခင်ကမိမိသားကိုမတောင်းလျှောက်ပေဘူးလားဒါကြောင့်အဲ့ဒီမိမိပြုထားတဲ့ကုသိုလ်ကလည်းမိမိကိုပြန်တောင်းလျှောက်ပါကုသိုလ်ပုံညာပြုကြတွင်တွင်အမိကသာတောင်းများတူရင်ကိုပြုနိုင်မှကိုကပိုင်ရှင်ခွင့်ကြုံများကိုအားတောင်းမိရင်ကုသိုလ်ကုံညာပြုကြတွင်တွင်အမိကသာတောင်းများတူရင်ကိုယ်ပြုတ်နိုင်မှကိုကပိုင်ရှင်ခွင့်ကြုံညာကိုအားစောင့်မိပင်
ေကိုပြုတ်တဲ့ကုသိုလ်ကံတွေကနေပြီးတော့ကိုယ်ကိုအကျိုးပေးခွင့်ကျုံပြီဆိုရင်ကိုယ်ကိုပြန်ပြီးတော့ကောင်းကျိုးတွေမပေးနိုင်ဘူးလားဒါကြောင့်မို့ဘုန်းကြီးတို့ယောဂီများမိမိကိုယ်ကိုမိမိဖြစ်တယ်ဆိုရင်မိမိရဲ့ဘဝလမ်းကြောင်းတွေရရှိတဲ့ဘဝတိုင်းဘဝတိုင်းမှာမိမိချမ်းချမ်းသာသာနေခြင်းနဲ့ဌာနကောင်းမှုတွေပြုဖို့မမေ့နဲ့ဟုတ်တယ်မလားရှင်နေရဘဝတိုင်းမှာဒီစည်းစိမ်ဥစ္စာဒီမိသားစုနဲ့အသက်ရှိရှိနေခြင်းနဲ့သီလဆောင်ဖို့မမေ့နဲ့ဟုတ်တယ်မလားရှင်နေရဘဝတိုင်းမှာဒီပုဏ္ဏတွေဆင်းရဲတွေမလွတ်ခြင်းတော့ဘူးလွတ်မြောက်ခြင်းနဲ့ဘာဝနာတရားတွေအားထုတ်ဖို့မမေ့နဲ့ဟုတ်တယ်မလားအဲဒီလိုမိမိပြုထားတဲ့ဒါနသီလဘာဝနာကောင်းမှုတွေပြုနေပြီဒီပြုလိုက်တရားတွေကိုသာအမြဲတမ်းပြုလို့အားထုတ်စည်းပူးပြီးတော့နေပြီဆိုပါရင်အဲဒီပုဂ္ဂိုလ်ဟာမိမိကိုယ်ကိုချစ်ရရောက်သလားမေ့ရရောက်သလားကဲဒီတော့မိမိကိုယ်ကိုချစ်တယ်ဆိုရင်မိမိရဲ့ကိုယ်ရောမိမိရဲ့စိတ်တွေရောပြုပြင်ဖို့မလိုဘူးလားဘိုးတော်ကမကောင်းတာတွေပြုခဲ့မိတယ်ဆိုရင်အခုချိန်ကစပြီးတော့အဲဒီမကောင်းမှုတွေရှောင်ဖို့ရမလိုဘူးလားဘုရားကမိမိကမကောင်းတဲ့စကားတွေကိုဘယ်ကနေဘယ်ကနေသူတော်ဘာကိုထိခိုက်အောင်ပြောတတ်တယ်ဆိုပါရင်ဒီချိန်ကစပြီးတော့သူတော်ဘာထိခိုက်နိုင်တဲ့စကားတွေရှောင်ဖို့ရမလို့ဘူးလားဘုရားကကြံစည်တယ်ကြံစည်တယ်သူတော်ဘာပေါ်မှာမကောင်းတဲ့အကြံစည်တွေကြံစည်နေနေရဒီနေ့ဒီချိန်ကစပြီးတော့အဲ့ဒီအကြံစည်တွေကိုရှောင်ကျင်ဖို့ရမလို့ရဘူးလားအဲ့ဒီလိုမိမိကိုယ်ကိုမိမိပြုပြင်လိုက်လို့ကောင်းတယ်အပြုမူရင်ပြုမူမယ်ကောင်းတဲ့ပြောဆိုရေးပြောဆိုမယ်ကောင်းတဲ့အကျံစီတွေကျံစီမယ်ဆိုပါရင်အဲ့ဒီပုဂ္ဂိုလ်မိမိကိုယ်ကိုမိမိချစ်ရမရောက်ပြီဘူးလားဒါကြောင့်ကိုယ်ကိုယ်ကိုချစ်လို့ရှိရင်မိမိကိုဘယ်သူကပြုပြင်ရမှာလဲကိုယ်ကိုယ်ကိုပြုပြင်ရမှာလားဘယ်သူကပြုပြင်ရမှာလဲမိမိကိုယ်ကိုယ်သာလျှင်မိမိပြုပြင်မှာဒါနကောင်းမှုတွေပြုပါသင်္ဍတွေဆောက်မှာဘာဝနာတရားတွေပွင့်ပြန်အားထုတ်ပါလေဒါကြောင့်တသမာကရိယာကရိယာနာနိစေယသံပရာယိကံဘုံညာနိပရလောကသမေပိဋ္ဌာဟောတိပါဏိနာတိတသမာထုကြောင့်တံပရာဟိကံတမလွန်၌ဖြစ်သောအကျိုးစီးပွားကိုနိစယသီပုတိဖြစ်၍နိစယသီပုတိဖြစ်၍ကလျာဏံကောင်းမှုကုသိုလ်ကိုကရိယာပြုလို့အားထုတ်ကြ၏ကလျာဏံဒါနဆိုတဲ့ကောင်းမှုကုသိုလ်တိလဆိုတဲ့ကောင်းမှုကုသိုလ်တွေဘာဝနာဆိုတဲ့ကောင်းမှုကုသိုလ်တွေကိုကလျာဏံပြုလို့ပွားများအားထုတ်ကြ၏ဘုံညာနိကုသိုလ်ကောင်းမှုတို့သည်ပရလောကသမေတမလုံးဘဝ၌ပါဏိနတ္တဝါပေါင်းတို့၏ပရိဒါ600တရားအကုရာတို့သည်ဟွန်းတင်စင်စင်မသွေးဖြစ်ပါ၏တည်းဒီဒီလိုဆိုရင်ကိုကိုကိုချစ်တယ်ဆိုရင်ကိုကိုကိုပြုပြင်ပြီးတော့မိမိရဲ့သံဃာပြည်မှာချမ်းသာရေးအတွက်ဒါနသီလဘာဝနာကောင်းမှုတွေပြုလုပ်ဖို့ရမလိုအပ်ပေဘူးလားညာကဲဆိုကြည့်လိုက်မိမိကိုယ်ကိုရှစ်တဲ့သုံးဘယ်လိုဖြစ်ပြီနည်းမိမိကိုယ်ကိုရှစ်တဲ့သုံးဘယ်လိုဖြစ်ပြီနည်းတို့ကြည်လိုက်ဖြီးလိန်ဝတ်စာမောဂါကျွာသင်မရှာတော့မီဖြီးလိန်ဝတ်စာမောဂါကျွာသင်မရှာတော့မီသုလိုင်ဖြီးလိန်ဝတ်စာပျော်အပ်ပါသင်မကြာလိမ့်မည်သို့ယောအပ္ပံသင်မကြာလိမ့်မည်သို့ယောအပ္ပံယောအပ္ပံသင်မကြာလိမ့်မည်အေးမိမိကိုယ်ကိုချစ်တယ်ဆိုရင်ဖြိလိုက်လိမ့်လိုက်အပြော့အပါးတွေလိုက်ကားလိုက်ဖြိလိုက်လိမ့်လိုက်မောလိုက်ကျွမ်းလိုက်
ဒါလို့ကမိမိကိုယ်ကိုချစ်ပြနေအဲဒီပုဂ္ဂိုလ်အမှန်လားအမှန်လားအမှန်ပါဤသူကိုယ်သူချစ်ရရောက်ကလားနှစ်ရရောက်ကလားကဲဒီတော့မိမိကိုယ်ကိုချစ်တယ်ဆိုရင်တဏ္ဍာကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတွေပွားများဖို့ကျင့်ကြံဖို့မလိုဘူးလားမိမိကိုယ်ကိုချစ်တယ်ဆိုမဲ့ဖို့ရဖို့ကျင့်သင့်ရည်မိမိကိုယ်ကိုဖြစ်တယ်ဆိုမဲ့ဖို့ရဖို့ကျင့်သိမိမိမိကိုယ်ကိုဖြစ်တဲ့သုံးသင်ရဲ့ငြိမ်းဖို့ကျင့်သိရည်သုံရွေသုံးပါသဘာပါတရားရောင်ရှာရမည်တရားရောင်ရှာရမည်အရွယ်သုံးပါအရွယ်သုံးပါတပါးပါတရားရောင်ရှာရမည်မိမိကိုယ်ကိုဖြစ်တယ်ဆိုဒီလိုဖြစ်ရမည်မိမိကိုယ်ကိုဖြစ်တယ်ဆိုဒီလိုဖြစ်ရမည်ဒီလိုမိမိကိုယ်ကိုချစ်တယ်ဆိုရင်ခန္ဓာကိုယ်တို့ဒီမေတ္တာတွေစောင့်မယ်ဘာဝနာတွေပွားမယ်အရွယ်သုံးပါးမှာတပါးပါးတော့ဖြင့်မိမိဒီကုသိုလ်တွေပြည့်စုံအောင်ဖြစ်ပြန်အားထုတ်ဖို့မလိုဘူးလားအထူးအဖြစ်တော့ဘုန်းကြီးတို့ယောဂီများပထမအရွယ်မှာပညာရှာခဲ့ကြဒုတိယအရွယ်မှာသုစာရှာကြရခုတတိယအရွယ်ကိုရောက်နေပြီဆိုတဲ့ပုဂ္ဂိုလ်ဟာအထူးဒီကုသိုလ်တွေပြည့်ဖို့ရမလိုဘူးလားဒီချိန်မှာသာသမိညီမြစ်တွေနဲ့မိနေရမယ်အချိန်လားတရားခွင်ဝင်ရမယ်အချိန်လားတရားခွင်ဝင်ရမယ်အချိန်ဒီနောက်ဆုံးအချိန်လေးမှာတော့ကိုယ်ဟာအတိတ်ကင်းကင်းနဲ့ကိုယ့်ဘဝစဉ်လုံးချောပြီးတော့ဘဝကူးကောင်းဖို့ရမလိုဘူးလားဗျာဒါကြောင့်မို့ဘုန်းကြီးတို့ပစ္စည်းမအရွယ်ရောက်နေကြတဲ့အားလုံးတရားဓမ္မများရှင်မင်းတို့ဓမ္မမိသားစုများကိုဘုန်းကြီးတတိပေးလိုပါလေမိမိရဲ့အသက်ကိုမိမိကိုယ်တိုင်ကြံတွေ့ကြည့်ပါပြန်တွေ့ကြည့်ပြီးငါတို့ဟာဒီတိုင်သာသမီမြေးနေတယ်ငါတို့ပြောရမယ့်အချိန်လားတရားနဲ့ပြောရမယ့်အချိန်လားဆိုတာကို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 အချိန်ရတဲ့နေပါအချိန်ရတဲ့နေပြီးတော့ဘုန်းကြီးတို့နောက်မကြသေးပဲမနှောင်းသေးပဲနဲ့တရားရိတ်ကဝင်ခဲ့ပါလို့ဘုန်းကြီးကလက်ကမ်းကြိုးစိုးနေပါတယ်ဒီမှာဒုနာလို့ဆိုတာမျိုးကိုအကြောင်းမပြပါနဲ့ခါနာလို့အကြောင်းမပြပါနဲ့မိမိကိုယ်တိုင်မိမိသွားနိုင်တယ်လမ်းနိုင်တယ်ဆိုရင်ဘုန်းကြီးတို့ဒီမှာအသင်တဲ့ထိုင်ကုန်လေးတွေအားလုံးဆင်းတဲ့လုပ်ပြထားပြီဒူးနာရဲခါနာရဲဘာနဲ့ထိုင်မလဲထိုင်ကုန်လေးနဲ့ထိုင်ပြီးတရားနဲ့နာမည်တရားထုတ်တယ်အဲတော့မိမိရဲ့ဈာမရဲ့ဣရိယာပုမျှတဖို့အတွက်ကိုကြီးအားလုံးစီစဉ်ပေးထားပြီဒါကြောင့်မိမိတို့ရဲ့ဘဝနောက်ဆုံးအချိန်လေးမှာတော့ဖြင့်တို့မှာဒါနာလေးပြည့်စုံပြီသီလလေးပြည့်စုံပြီဒီဘာဝနာလေးတစ်ခုကျန်နေတာတော့ဖြင့်လုံးဝမကျန်ရအောင်အပြစ်မနှောပဲရှင်းလုံးကျော်ဖြစ်အောင်တို့ကြိုးစားမယ်လို့ဒီဘာဝနာအပြင်မှာဝင်ပြီးတော့အားထုတ်ဖို့ရမလို့ပြဘူးလားဗျာကဲဒါကြောင့်မို့ဒီဟာလေးစိတ်တွန်းတဲ့ကာထာလေးဆိုပြီးတရားသိမ့်ပါလို့နော်အတ္တနံစေပြယစေညာရခိယာနံသူရခိတံဒေနံအိညာတရာယာမပတိသတိယပန္တိတောအတ္တနံဘဝဖန်သာသန္တရာကငါဟုဆွဲဆိုမိမိကိုယ်ကိုဒီယံဟောရင်းစစ်လျင်ပြည့်မတင်ဖို့နှစ်စင်မမုံအဖြစ်စဉ်ခင်ဆုံးဟူ၍
ဒီညာခခရာရဝိသနာ၆ခါပြည့်ပြီနာလေညာအေဝန္တတိကိုကိုယ်တိုင်လည်းရင်အခင်မင်းဆုံးအဖြစ်ဆုံးလုံးလုံးခွဲခြားနာလေသာပြီရှိတော်နာဒနာခုလေကိုကိုယ်နောက်ကိုယ်ကိုယ်ထုတ်ကလေးသိရှိသူမိမိကိုသူရဲ့ဒီတန်တရားကြောင့်ရမဆောင်ပါပဲကောင်းစွာမပြဆောင်ရှောက်အပ်ပြီလို့ ကိုယ်ကိုယ်ဖြစ်တယ်ဆိုရင်ကိုယ်ကိုယ်ကိုပြန်ပြီးတော့ပြစ်ထားရမှာလားစောင့်ရှောက်ရမှာလားအကုသိုလ်တွေဝင်အောင်လားမဝင်အောင်လားကုသိုလ်တရားတွေဆုပ်ယုပ်အောင်လားချိုးပွားအောင်လားဒါကြောင့်သူရဲ့ဒီတန်တရားကြောင့်ရမဆောင်မှာပဲကောင်းစွာမပြဆောက်ရှောက်အပ်ဒီနီလားအောင်ခေယသတိတရားလက်ကင်ချာ၍မချပုံသေးဆောက်ရှောက်ပြရာဤဗန္ဒီတော်ပြုတ္တညာအတိဖြစ်တညာအောင် မကောင်းလင်ကကောင်းလင်ကဟုကောင်းစွာမြင်သည့်ပညာရှိသည်ဒိဏ်25နှစ်သင့်အောင်ဖြစ်၍၃ရက်ပိုင်ကြာအွယ်၃မှာဝင်အညတရာယာမံရုပ်သွားအဆုံးနောက်ဒိတ်ဆုံးဟုခေါ်ထုံးအရာပစ္စည်းမှအွယ်ကိုပฏิစေကရိယာအပြည့်မနှောသင်းလုံးချောအောင်ထေချောသုတ်ပင်ရာတည်း